vicino all'aereo A, o qui a Tommy, mi volevo vedere una linea guardata perché peca a volare il vino. Comunque, mi ha detto io, quindi, ho curtellato una... la casa della sera. Oh, ho parlato che ero lì a Tommy, però, tutto curare. Lei dice, non cambio. Ogni fine c'era la retro aria. La retro abilità là. E la retro è andata in un'altra vita, una ricca di abilità, no? E io da mio così a me la trovo io volta. Era c'è l'aria. Però, e lì caro, lì io c'è mi caro. Dopo ma vite, mamma, tappi da roba lì, la mia da voglia. ประมาณนี้เด้อโอ้ชื่อจะมาทําดีเสร็จไปหาดีเนาะเป็นเด้อผู้ดีบ่เนาะเออว่าหมอผู้ดีบ่ล่ะไอ้ผู้ดีโตดีกะหมอดีอ่ะนะปาละแลพี่น้องพี่ในเนี่ยบ่หมอเลยว่าดีแค่ชื่อจ้าชื่อจ้าแล้วพี่น้องแล้วดีกว่าเป็ดเนี่ยแหละ ปาละราพี่ก็ผิดเองเนี่ยเออดูแล้วเป็นของว่าเข้าเหมือนอยู่เนี่ยเราไม่พอเนี่ยเราพี่รู้แล้วรู้สึกชื่อตาหน้าเนี่ยทําไมกูพัดอยู่แค่ครับอ่าพุ่นนี้เนี่ยปกติเนี่ยพุ่นน่ะมีอยู่เว้ยเนี่ยนะพุ่นน่ะมีอยู่เว้ยรู้สึกว่าเห็นว่าที่เราอยากได้ครับพุ่นนี้เนี่ยปกติเนี่ยกูจะเปลี่ยนอะไรในทางออกอ่ะ เดี๋ยวที่เราอยากได้ชิบะคุณเนี่ยก็รู้สิเออแต่คราวนี้ก็บ่ได้สิเลยเนี่ยคุณนี่พอเริ่มบ่อยากคุณคิดว่าบ่แล้วว่าปัญญาสิอยู่ส่วนนี้ก็บ่เนาะโอ้ได้ก็บ่มีอย่างนี้บ่เนี่ยเออไอ้อยู่บ่ได้สิเลยอ่ะแต่คราวนี้เนี่ยนี่ก็เริ่มบ่เออ เขาพอบีบีกันละนี่แหละคนนี้เลยชื่อเลยเนี่ยคนที่บอกกันนี่ก็มีเวลาจุดเด่นที่นี่คนที่บอกกันที่นี่เนี่ยเนี่ยผู้ชี้บุญเด่นนี่พี่อาเล็กๆกันเนี่ยก็ตายกันแล้วลูกสาวจุดเด่นนี่ว่าทิ้งเลยสิละอันนี้สาวลิวพัฒน์ใจเด็กขนาดนั้นพวกนี้สาวที่อาบอกกันเนาะเอ็มอาร์เจนเนี่ยเออลูกสาวบอกกันแล้วเนาะมีเวลาลูกสาวที่มีลูกพี่อาบอกกันเนาะ เออเว้ยยัดจองเลยคนนี้มาคุยที่เขามาคุยยัดจองแค่เดียวเดียวเดียร์เลยเนาะเออเราเรียนบอกว่าเวลามาเรียนพิจารณาเนาะมีนาฬิกาเนี่ยต้องการนี่เนาะเขาบอกว่าจองบอกเนาะเออเรื่องมีจองสี่เดือนหรือสิบเดือนจะคนนี้บอกเนี่ยเราไม่รู้บอกบอกบอกอะไรหรือจะเบี้ยวมาบอกเนาะ แต่ถ้าวิ่งเด็กคุ้มสิ่งอะไรหรอคนนี้ค่ะที่เราว่าเราคนนี้ค่ะที่เราว่าถ้าอยู่ที่ไหนก็มาตัวลูกนี่เด็กยิ้มใส่ยิ้มอย่างนี้ล่ะลูกนี่เด็กยิ้มใส่ยิ้มอยู่ตัวนี้นี่อะไรก็เลยเป็นตัวเล็กมากเลยนะตัวเล็กสุดละก็ย้อนสุดที่ย้อนยิ้มแบบตัวเล็กเบี้ยวอยู่ก่อนเนาะ ไอ้ตัวกันอะไรเนี่ยเราเล่าเบาๆย้ายนี่เป็นยังไงล่ะย้ายมาคุยจะมีเสียงเนาะย้ายนี่เป็นที่เจ้าอิจฉาสิ่งที่อยู่เป็นสิ่งที่จ้าละเลยครับอ่ะแต่ก็เออไอ้พวกเนี่ยที่อยู่เรียบเนี่ยนานเลยแต่ไม่จีบอย่างเนาะเออไม่จีบเนี่ยขาดเจ้าขาดที่อยู่เรียบเลยเป็นรูปเนี่ยนาน ไม่ยืดเยื้อเหมือนกันเนาะส่วนลูกเลี้ยงเนี่ยเราดูมันมีงูดูเลี้ยงน่าเลยเว้ยลูกเลี้ยงมันมีงูอ๋อไอ้ลูกบอกว่าบาลูด่าลูกเลี้ยงเราดีชาตาละบ่เนาะไอ้ลูกเลี้ยงเราดีชาตาละบางทีลูกเลี้ยงเราดีชาตาโอ้ดีพอดีเนี่ยดีแต่ก็ดีพอดีเนี่ยดีกว่าตัดเนี่ยเว้ยไม่รู้ตัดเลยหรือเปล่า
ဒီလူတွေကနေပြီးတော့ဒီပုံကြီးကိုကြွေးကြမွေးကြဘုရားချင်းမိဖုရားတွေကိုပေးထားရဲ့တာနဲ့ပေးထားပြီးတော့ဘုရားနေပြီးတော့ဒီလူတွေမာရဏတွေမရှိအောင်ဘာဘာကံကံနဲ့ပြောတာဥဒ္ဒနေကြအောင်ပြည်ကြပြီးပေးတဲ့ဒီအပြာဟာအလုံးလုံးနေကြတဲ့လူတွေညာတော့လူတွေနဲ့ဘုရားဆွာလေးပါအဲ့လိုလောရာဖြစ်ပဲအဲ့ဒါအဲ့ဒီအလုပ်ကလည်းပွဲသွားပုံရလေပြန်တော့လူတွေကတော့ပေးချကျွေးချပေါ့နော်အဲ့လိုဝတ်ကြရလေပေးချနေရခဲ့ရလေဆောက်ပေးချပေါ့အဲ့လိုပေးချရပြီပဲအခုကြီးတွေကတော့ဘာမှလူတွေကိုမပေးဘူးချင်တယ်ဗျာဒီဘယ်လိုချင်လဲဆိုတာလူတွေဘယ်လိုဘယ်လိုပြောဆိုပြီးနေကြဘယ်လိုပြုမှုပြီးနေကြဘယ်လိုကျန်တာအနေထားချုပ်ပြီးနေကြလို့ဆိုရဲကာယကံဝစီကမနောကံကိုဣတိကျရာထိချောင်းတဲ့လောကကိုတို့လည်းလုံးပြီးချဖို့မပေါ်ဘူးရတော့သူပြန်ပါဗျာအဲ့တော့တို့တွေကဘာလို့ဒီတော့ကြောင်းမှာတော့ပရိယသပိလေးကိုပဲအယူပြီးတော့တက်မြောက်သွားပြီလို့ရှင်လည်းပဲအခါနောက်မှာအဲချက်လာတဲ့ပုံကြီးလေးကိုပြန်လဲပြီးတော့တို့ကပို့ချပေါ့ဟုတ်နော်သူတို့ပို့ချလိုက်တဲ့ဘုံကြီးကလည်းဟိုပြီးတော့ပြီးသွားချ။အဲသူတို့ကနေပြီးဒီကမှာအောင်းမှတက်လာတယ်။အဲမတတိတဲ့ဘုံကြီးကြီးတွေကိုတရားပေးအဲအဲ့လိုလုပ်တာပေါ့ဗျာ။အဲအဲ့လိုလုပ်တာဆိုတော့လေသူတို့လုပ်တာကလူရင်းနဲ့မဆိုင်တယ်လို့ဖြစ်နေတယ်ဗျာ။သူတို့လုပ်တာကသူတို့တာဝန်ပြုတာသူတို့ပါလို့ပဲတာဝန်ပြုနေတဲ့ပုံရှိတယ်ဗျာနော်။အဲအဲ့လိုဆိုတဲ့အခါကျတော့လူရင်းသူတို့နဲ့ကအမြင့်နာရင်ဆိုင်မှုလို့ပြောကြပါလို့ပါ။မြင့်နာရင်ဆိုင်မှုလို့ဆိုတဲ့အခါတော့လူရဲနေပြီးတော့အဲဒိဋ္ဌဝိဒ္ဓရှိလာလို့ဖြစ်ဘုန်းကြီးကိုခေါ်လာတော့အနောထာနေပြီးတော့အကန့်ဖြစ်အနောထာနေပြီးတော့အဲလိုပဲဒီခေတ္တဟောဘုန်းကြီးတွေကိုဘုန်းကြီးတွေကနေပြီးတော့ပြန်လာခဲ့ပြီတထောကနေပြီးတော့ပြန်လာခဲ့ပြီပြန်လာခဲ့ပြီးတဲ့အခါကျတော့အဲ့ဒီဘုန်းကြီးတွေကိုဘယ်လိုလုပ်ရမလဲလို့ဆိုတော့သူအနော်ထာနေပြီးတော့ပြောတယ်လို့သူလည်းတပိုင်းထဲမှာအဲ့ဒီရောက်ဘူးတဲ့ပေါ့ဗျာနော်နော်ထာဘယ်လိုပြောရလို့ဆိုတော့တကယ်လို့တဲ့ဒီဘုန်းကြီးတွေကိုတဲ့ကိုယ်လူပိတ်ချရှိမာကိတ်ချရှိပြရမယ်အဲ့လိုမျိုးလို့ပြောတယ်လူပိတ်ချရှိမာကိတ်ချရှိပြရမယ်ဆိုတော့သိရင်လည်းပြရမယ်အဲ့အချောင်းလည်းပြရမယ်ဒီဆောင်နဲ့ပြရမယ်ဆက်ရှိပြတော့အဲ့လိုပြောတယ်ကြာအဲ့ဒါလည်းဘာဖြစ်လို့နိုင်တာပြောဆိုနိုင်တာကသူကျင်လေခဲ့ရတာကဒီအကြီးရဟန်းကြီးရဲ့ဆုံးမအောင်မှာကျင်လေခဲ့ရတာတော့ဒီရဟန်းကြီးကတော့လူကြီးကိစ္စမှန်တယ်အတိုင်းကိုသူတော့ပါဝင်ပုံရတယ်ကြီးအဲ့လိုဆိုတော့ဗလာဆွေနဲ့ပြရမယ်လူတွေနဲ့ပြရမယ်အဲ့ဒါအရင်ကတည်းကလည်းပြရမယ်ဆက်ရှိမယ်အနောက်ကအနေပြီးညလိုက်တဲ့ခါကျတော့လူတွေကလည်းပဲအဲ့ဒီပုဂံတိုင်းကြီးလာကြတယ်လည်းပဲအဲ့ဒီခေတ္တဝါဒပုံကြီးကိုပြန်ထားနေတူပဲဗျပြန်တဲ့ခါကျခေတ္တဝါဒပုံကြီးကသူ့နေရာနဲ့သူ့နေရာတဲ့ပုံကြီးဗျသူ့ဘာသာသူ့ပဲသဘေလေးသိယူကြအဲဒီအားထုတ်ကြတယ်လည်းသူ့ဘာသာသူ့ပဲအားထုတ်ကြပါဗျာတရားကိုဒီလိုဟောတာဒီလိုလုပ်နေတယ်ပေါ့ရှင်လူတွေသိပ်မသတ်လို့ပေါ့ဗျာတော့အဲ့လိုရှိတာဖြစ်တယ်ပဲအဲ့ဒီကိုနောက်ထာနေပြီးတော့လူတွေနဲ့စပ်ပြလိုက်ပြီးတရားလူတွေနဲ့ဒီတော့အနေဖြစ်လာတဲ့ပုံကြီးနဲ့စပ်ပြလိုက်တဲ့အခါကျတော့အဲ့ဒီပုံကြီးတွေကလူတွေမျက်နှာနဲ့သိပ်ကြည့်ချင်ကြီးတာလည်းမရှိဘူးအဲလူတွေကလည်းပဲသူတို့မျက်နှာကိုကြည့်နေချင်ဘူးအဲ့လိုနဲ့တူနေဗျာပါလိလို့လည်းဒီအဖြစ်တွေကိုနောက်မွေးပြီးကြည့်ရှင်တော့ဒီလိုမူးခြင်းကိုရောက်တယ်ဗျာဒီလိုပါတော့အဲတုံးကျက်တဲ့ဒုက္ခလောကလားဒုက္ခတစ်နှစ်လောက်ကလားမပြောတော့ပါဘူးဗျာမူးခြင်းကိုရောက်တာဒီတရားဓမ္မကိုသဘောပေါက်စကလေးလောက်မှာပဲဒီလိုတွေးခြင်းခေါ်ခြင်းညွှန်ပြနေတဲ့အဲဖြီးထွက်တယ်ဆိုပြီးကလာမှတရားတည်တော့ကြည်ကြီးကိုထပ်မယ်ပေါ့။မကုမာရကိုအေးအေးချီချီတွေးတော့ပြီးတော့အဲနေရဖို့အတွေ့အကြုံပြီးလည်းရရှိဖို့ဆိုပြီးတော့
ဘယ်ကောင်လို့သိကြတာလဲလို့ဆိုရှင်အဲမန္တလေးကနေပြီးတော့ကချင်ပြည်နယ်မှာဒီလိုစားနေပြည်မှာဖတ်ချလို့ပြီးတာဒီလိုလက်မကြီးဆိုတာရှိတယ်လို့ပြီးတာပေါ့နော်ဒီလိုလက်မကြီးဆိုတာကလားပြည်ဒီတို့ကနေပြီးတော့ဒီတို့မျိုးကနေတော့အာကချင်ပြည်နယ်နာဂပြည်နယ်အဲ့နှစ်ခုကိုဖြတ်ပြီးတာလားနာခံချင်ပြည်နယ်ရောက်အန်ကြီးပေါက်လာပြန်။ဟုတ်။တန်ကြီးပေါက်ပြီးတော့ဒါရှမ်းပြည်နယ်နန်းခမ်းအနေမှာဗိုလ်ရင်းကိုဝင်သွားပေါ့ဗျာ။အဲဒီဦးကြီးကိုဝင်သွား။အဲ့လားဘယ်သူပေါက်တာလဲဆိုတော့အင်္ဂလိပ်အမေရိကပေါက်တာဗျာ။ဘာလို့ပေါက်တာလို့ဆိုတော့တရုတ်ကိုဂျပန်နေတော့တိုက်။တိုက်နေတော့တရုတ်ကလည်းရှုံးပြီလို့ဆိုတဲ့အခါကျတော့တရုတ်ကိုအဲသူတို့လိုအပ်နေတဲ့ခြီးပေါ့နော်ထပ်ခြီးပေါ့။အဲ့ဘေးဘူရံတွေအဲ့တို့ဒီဘက်ကကြာတော့ဂျပန်ဝင်နေပြီဒီဂျပန်ဘာဘာကြီးတောင်းတာတော့အဲ့တော့ဂျပန်ဝင်နေပြီဆိုတဲ့ခါကျတော့အဲ့လိုဂျပန်ဝင်နေတဲ့အဲ့ဒီဘက်ကတော့ယူရဲ့ဗျအဲ့တော့ယူလောက်ပေါ့ဒီလိုလမ်းကြီးပေါ့ဒီလိုလမ်းကြီးဖောက်ပြီးကြတာလားမြုပ်ပြီးခဲကိုတတ်ချီပို့ပြီးကြတာမြုပ်ပြီးတဲ့ရင်းရမ်းများတွေကိုလုလုပြန်အောင်ပေါ့နော်အဲ့လိုနဲ့ဂျပန်ကိုတိုက်နေအောင်ဆိုတော့အဲ့လိုကြီးထောက်တာဗျအဲ့လိုကြီးပြောလို့ရတော့ဒါအင်္ဂလိပ်အမေရိကန်တို့ဟုတ်တယ်လာမီဂျီနာလည်းဖြတ်သွားတယ်အဲမူဘောတော့မဖြတ်ဘူးဗျမူဘောမြောက်ကနာတိုက်သွားတာမကြည့်ဘူးအဲ့နမ်ကြီးတော့အဲမီဂျီနာနေပြောတာနမ်ကြီးချရောဒီလာနေပေါ့နော်နမ်ကြီးကနေပြီးတော့ဆောက်ပမောဒီရောက်အောင်ပဲဒီလာမယ်ပမောနေပြီးတော့တောင်ကနာလေးမှာအပါမျိုးလေးများဝါရကြမှာနာမျိုးစီရဲရှိဘူးမဟုတ်သေးရဲ့ရှိဘူးရှိမှာတော့เนาะမန်တီမန်တီအဲမန်တီတိလည်းပဲအဲ့ဒါခရယ်လီတူလာနေတာပါဘာမန်တီရနေပြီတော့နောက်ဆိုင်ကြီးလည်းပဲအဲ့လိုအကျိုးအဲ့ဒီလိုအဲ့ဒီလောက်မသွားရချင်တော့တုံးလက်မလောက်ပဲရှိရလို့ထင်တယ်တန်ပိုက်ဒီပေါ်မှာအပြည့်ဒီတန်ပြီးလာနေလို့ပိုက်ပြလဲချက်ပြီးတော့လဲညာလည်းမဟုတ်တော့ဘူးပြပြတာတာကိနေတော့တာအဲ့ဒီပိုက်တွေကိုတွေ့ခဲ့တယ်ပြချက်တာဟောဒါပါလဲလူကြီးကျော်တယ်ရင်းမတက်ချီပို့တယ်အားမချပြီးပြရတာပေါ့ဗျာပြီးရတယ်ပြရတယ်အဲတွေ့ခဲ့ပါလို့ခွေရအဲဟုတ်ပြီဗျာအဲ့တော့သူလူကတော့အဲ့ဒီလမ်းကြီးကိုအဲ့ခုနကနေပြီးတော့ခုနကဒီမိနာနဲ့ဒီလိုနဲ့သွားတယ်လားပေါ့အဲ့လမ်းကြီးကိုရှောက်ချင်အဲ့လမ်းကြီးကိုရှောင်းရင်ဒါတယောက်ထဲရှောင်းပါပဲလို့ပြင်းပြင်းရှောင်းပါပဲလို့ကိုကြီးကတည်းကတွေ့ရပါပဲကိုတိပြာရှိတာလည်းပဲကိုမတိသေးတဲ့ရက်တွေကပါကိုမတွေ့ဘူးတဲ့လူတွေဒီမျိုးတွေနဲ့တွေ့ပြီးပြလာဒါဘုဒ္ဓတရားတွေလည်းရပါပဲဆိုတော့အေးချောက်ဖို့ပြောအဲ့ထွက်သွားခဲ့တာပေါ့ဗျာအဲ့တော့ဘာတွေ့တော့ဆိုတဲ့ခါကျတော့မင်္ဂလိရောဘင်္ဂလိမှာအခေါ်တယောက်ကနေပြီးတော့သူလည်းလက်ရှင်ဘူးရောတင်းမှုကြတယ်လိုက်ခဲ့လို့ပြောတာကအာအာရိဘူးတည်နေမှာပြဲလက်ဖြာလည်းမအာရိဘူးတူခေဆောင်ကြတယ်ခေတူခေကိုလက်ဖြာဆောင်တာသွားတွေ့ရတယ်သူမပြေနေပဲတူခေကဘာမှတာမရတော့ဖြစ်တယ်ဆိုသူပြေသူပြေမှာဖြစ်တယ်ဆိုအဆောင်ပါပေါ့ဆောင်ပါဆိုသူကလည်းမဆောင်နိုင်ခဲ့ပါဗျာလို့သူလိုက်ချင်လဲလို့သူလည်းဆောင်ပါပဲလို့တတိယဆိုဘုန်းကြီးရတာသောဘုန်းကြီးမှာပါရှိလို့ဆိုတော့ရိတ်တာရှိရိတ်တာဆိုရိတ်တာလေးတူရှိတယ်အဲ့ဒီအရေးရိတ်တာကတော့တောက်နေရလို့ဂျပန်ဆောက်တော့လို့အဲ့ဒီပြောဒါနဲ့အဲ့ဒီရှိရိတ်တာမှာတောက်နေရင်အဲ့ဒီရှိရိတ်တာနေပြီးတော့အားလည်းနေတာဆိုတော့အဲ့ဒီမှာဘုန်းကြီးတပါးဘုန်းကြီးကျောင်းတောင်ရှိတယ်သူသတ်သားမယ်အဲ့ဒီဘုန်းကြီးကျောင်းဟာဘုဒ္ဓကျောင်းအဲအဲ့ဒီဒီကျောင်းရဲ့အနေအထားလေးကိုအဲတွေ့ရတာပေါ့ဗျာတွားကြည့်ကြမယ်ဆိုတွားကြည့်ကြအတူတူပုံကြီးပါပဲခရီးပုံကြီးတပါးဘုံကြီးတော့မဟုတ်ပါဘူးသူကလက်ဆောင်ပုံကြီးပဲဟုတ်ပါအဲတွားပြီးကြည့်ကြတဲ့ခါကျတော့အဲ့ဒီဒေါတိဘုံကြီးကျောင်းကဘုဒ္ဓဘုံကြီးဘိမ္ပတ်ကိုတိမ္ပိုင်လိုဟာမျိုးလေးနဲ့တီးထားတယ်ဒီဝါဖြစ်တော့အဲ့လိုကနစီရလည်းရှိတယ်ဟုတ်တော့တကယ်လို့ဇောတိကျောင်းရဲ့အစားလည်းအင်းမဖြစ်တာဆိုင်အ
ဒီဝန်ကမှာအဲ့လိုကြောင်းရနေတော့လူတရားထုတ်လိုက်တာကဝိရိယသမားတွေနဲ့မတူရဲ့ခါကျတော့သူ့လည်းတိုင်ကြတော့ကြတော့ရှင်ကြီးကနေတော့ဖမ်းမယ်လို့လုပ်တဲ့ခါကသူလည်းချက်မြီပဲထွက်ပြီးဒီရောလို့ပဲပေါ့နော်အဲ့ဒီကနေမှနန်းခမ်းလို့ပဲလို့သူရောက်ပေါ်ပြီးဒီနားတွေလည်းရောက်ပြီးတော့နောက်ဆုံးပြီးတော့မိုးကြီးကိုလာပြီးတော့သူတဲထားတော့ပေါ့တပြီလုံးမှမှအဲ့ကြောင့်ချောင်းနေလို့ရှိရတယ်ဒီကြောင့်ချောင်းနေတော်တီကိုကိုးဝဲကြတဲ့ရှမ်းပြည်နဲ့များပြားရှိတာပေါ့နော်။ကြပြောရပဲစကားတွေရပြောချင်တဲ့ point ကိုတော့မပြောဘူး။ရောက်တာအောင်ရောက်အောင်ပြောလိုက်တယ်။အဲ့ဒီကြောင့်ရဲ့အနေထားကရှိရဓမ္မယုံကြီးရှိတယ်။အဲ့ဒီဓမ္မယုံကြီးဟောတာသူကြောင့်ကိုရင်းနေဟာဆိုင်ရည်ကြီးတယ်။ဟိုတယောက်တစ်မျိုးရည်ကြီးကြတာပဲ။အဲ့လိုပဲသူတို့ရည်ရပတာဝရှိတဲ့ဟာတွေပေါ့နော်။နောက်တစ်ခါအဲ့ဒီဓမ္မယုံကြီးရဲ့နောက်ထပ်မှာတော့ဗရိရှိကရူကြောင်းရှိတယ်။အဲ့ကြောင်းတော့ဓမ္မယုံရဲ့ဥဒေဟာကြောင်းပေါ့နော်။အဲ့ဒီကြောင်းဟာကာလိကြီးဟိုဓာတ်ခုံကြီးရောမှာကာလိကြီးပိတ်ထားတယ်ပဲ။ကာလိကြီးပိတ်ထားတယ်ဗျာ။အဲ့ဒီကာလိကြီးပိတ်ထားပြီးတော့အဲ့ဒီကာလိကြီးကိုဖိလိုက်လို့ရှင်ဘာတွေ့လို့ဗလင်နားလုံးပြည့်။ဟောဗလင်နားလုံး။ခလေကဝလင်ညနေဝဲကဗလင်ရပါကအဲ့လိုနဲ့ခုပေါ့အဲ့ဘာလို့တာတော့လို့ဆိုတော့ဒကမကြီးကမွေးရဘူးတဲ့ဒီကြောင့်လည်းမွေးရဘူးတဲ့ဒကမဝင်ရတဲ့တနေ့ဟာသူ့ရဲ့ဥုပ်နေပဲရှိခဲ့တယ်ဥုပ်နေကြတယ်တော့ဒကမကြီးကအဲ့ဒီဘာယုံနဲ့ကိုရှိတော့ဘူးလို့ဒီဓမ္မယုံနဲ့မှာပဲကြီးယန္တိဘုန်းကြီးကတော့အဲ့ဒီကုနာဓမ္မယုံရဲ့ကုနာဟောပလီရဲ့နောက်ထပ်အကြောင်းမှနေယန္တိဘုန်းကြီးကအကြောင်းမှာပဲနေရတယ်အမရီရောကြောင်းတဲ့ကိုချင်းခွင့်ရှိဘူး။အဲ့ဒီခေါ်ရမယ်ဓမ္မယုံဘောပဲတက်ခွင့်ရှိတယ်။အဲအဲ့ဒီလိုမျိုးလိုဖြစ်တဲ့ခါကျတော့ပါသူတို့တရားနာသုံးပြီးတရားနာရတရားဟောရမယ့်အချိန်ရောက်ပြီဆိုတဲ့ခါကျတော့ကာလိကိုဆွဲခွဲလိုက်။ကာလိကိုဆွဲခွဲလိုက်တဲ့အချိန်ကျရင်တော့အဲ့ဒီဟောပလင်နားလုံးပေါ်မှာဆရာတော်ကအဲ့ဒီကြောင်းရဲ့ကြောင်းတဲ့ဆရာတော်ကခလေဟောပလင်တာဒါလို့ကျန်တဲ့နှစ်ပါးဒီကိုယ်ကနှစ်ပါးဒီဝက်ကနှစ်ပါးအဲအဲ့လိုထိုင်နေတာတွေကလည်းသူတို့ပြင်ပေါ်မှာရှိတယ်ပြောမတင်တော့ဒါတရားဟောတဲ့အချိန်မှာအဒီလာပေးတာတော့မဟုတ်တာလို့ဖြစ်မှာပေါ့နော်အဲအဲ့ဒီအချိန်မှာပဲဒါလိုက်ခွင့်ပြီးပြီနဲ့တကယ်နဲ့ကာလကြီးကိုကြီးဆိုတာဆက်ပြီးပေးလိုက်တာကာလကြီးဆက်ပြီးလာပြီးပေးကြတာပေါ့နော်သူဖြစ်အဲ့တော့သူတို့လာတော့ကြီးချီးခါကအဲ့ဒီကြည်ရတာကိုကြီးလေးကဒူဒူပြင်းတတ်ကိုအတွေ့အခါချင်းနဲ့ပြပေးရမှာဘာလို့လို့ကျေတော့သူတို့မျက်နာကိုလူတွေမမြင်သေးကြဘူးလူတွေရဲ့မျက်နာလည်းသူတို့မကြည့်ချင်ဘူးဘာလို့ဆိုရင်တော့ဟိုမှားထားတာဖြစ်အောင်ရဲ့သူတို့တရားမှားထားတာဘာမှားတာလဲတော့တရားရကျင်လို့ရှိတယ်ဝိသဗတိပဒါလို့ဆိုရဲအရိယာဘက်ကြီး၈ပါးကြီးရောက်ချင်တယ်ဖြစ်နေအစွန်း၂ပါးကိုရှောင်ရှားရမယ်လို့ပြောပထမတစ်စွန်းကတော့ပါလို့ရှိတော့ကာမဒုက္ခံိကာဒီယောသအစွန်းလို့ပြောရအဲ့အဲ့ဒီအစွန်းပေါ့ဒါတော့ကာမဒုက္ခံိကာဒီယောသအစွန်းဆိုတာကိုတော့ဘယ်လိုနားလည်လဲဆိုတော့အဲ့လိုပဲလူတွေပါဆိုလို့ရှိတော့ရှင်ယောက်ျားတွေဟာမိန်းမတွေကိုသိပ်ကြည့်မိန်းမတွေကလည်းယောက်ျားတွေကိုသိပြီးကြည့်နေတယ်။မိန်းမတွေကလည်းယောက်ျားတွေကိုနန်းနန်းတက်ကြည့်နေတယ်။ရဲသာဝတိကံကယောဂရမှာဒီလေအဲ့လိုမျိုးလိုကြည့်လို့ရှိရဲ့အတွေ့အော်တွေလည်းပဲပါလိမ့်မယ်။ဒါအမျိုးအမြင်တွေလည်းပဲသူပါလိမ့်မယ်။အတွေ့အော်တွေအမျိုးအမြင်တွေမှားပြီးဝေသားတာတွေလည်းပါလိမ့်မယ်။ရိသားတာတွေလည်းပါလိမ့်မယ်။ထကြွတာတွေလည်းပါလိမ့်မယ်။အဲနောက်ကြတော့သူတက်ဝင်ရှင်သာမုန်ကြီးလည်းမှားလာလိမ့်မယ်အဲ့လိုဆိုရင်အရိယဘက်ကြီးစပါပြောင်းလိမ့်မယ်အဲဒါကြောင့်မို့လို့အဲတက္ကမတွေကိုအမြင်ရဖို့ရအတွက်သူတို့လုံမညာအဲဒီအကြောင်းကိုသူချင်းတက္ကမတယောက်မှမသွားရအဲတက္ကမတယောက်မှမသွားရတာတက္ကမပဲအဲဒီအကြောင်းကိုကြီးလည်းမြူတဲ့ကိုတယောက်မှမသွားရတကယ်လို့ပါလမ်းလျှောက်ချင်တယ်ဆိုရင်အဲကြောင့်ဒီကထလိုက်တော့တယ်ပါတော့တယ်ဆိုတော့တယ်မှာအဲ့လိုပဲပြချိုးလို့ပူရှားလို့ဆိုတဲ့ဒီကမှလည်းတွေ့ရစီအဲ့လိုညက်အဲ့ရမြင်လိုက်တဲ့နေရာနဲ့ထိုင်ပြီးတော့ငုတ်ချတယ်ဟုတ်လား
哦，哎，你有过几万了呗？可以拿过来喏。哎，你有啊？这个已经不在，哎，已经嘛，哎，交款是你要给了我呀，是吧？然后你这边哦，我听到我的福利的啊，有问题喏，不骂我，这个小家的福利，我就不要骂我了喏。哎，不骂我，小家就是啦，几乎不计价的福利的喏。哎，有困难不要的路呗，你要好到没路给到。你要我你现在马尾咖喱不会哦，你要我比你那边的咖喱不会来的哦，哎，你估计过来呗啦，你要了哦，哎，你个马尾咖喱呗，你看，哎，你估计的，你要了哦，你看，哎，你估计的咖喱的被逼到的时候，都是交代我，都是讲，都是讲，都哎，我们里面闹天嘛，乌烟哦，把那段路来时候，把那难度我奶奶没算。南岛也亚大不灵，这还有，那就是人民部长的，我讲不管，就是为了他人民部长的人哦，那他有多少进来的？他讲哦，不灵一干七八来哈，老叫我到那样就那样，我干也不孬，他一不灵一啊，你叫孬天有天打人家，这边呢，他不灵嘛，他个这开路出来没一个孬。那个也得看一点哦，哎，这个得看一个回来有些脑子这样的天马哎，他都差不多比较要吧。哎，估计下来，哎，这边哎，这个看的比较，那交代我主要就是要把握着，对吧？哎，这做哪咯？这个慢的估计的那边，这个咯那边，明年那边马甲的那组的喏，这个咯。Mamin Bully, Mali, and whatnot. Oh, then Mamin Bully, Sainly, Sainly, Say with Ali, as a little more like that. Say with Ali, say with Ali, do it for us, do it for us, and do it for Lee, a million car, whatnot, Tina Tina. It's a Daniel, whatever, no. Hey, you kid, hey, you.哎，你知道我那朋友呀？哎，你不能站在中间边，就站在外面呢。那边啊，站在马德里走到不给是吧？啊，那边啊，那些那阿瓦卡拉巴鲁尼的呀，瓦呀，啊，那些那阿瓦里的那阿瓦卡拉巴鲁尼的呀，呀呀，站在一起，都得啦，都叫你们，都原来嘛，这卡嘛没古老，原来嘛嘞，这卡嘛没古老。哎，我从哪看到我嘞？哪里要？哪里要的包呢？哎，哪里会比那多人便宜？哎，就是哦，哦，那都别乱讲啊！第一个呢，哎，我要和我出来，我拼命拼那边，好不咯？哎，就哦，这个咯，第一个呢，第一口气呢，这个回家嘛，搞嘛就出来哦。今年你那那位还有屁啊的不是啊？屁的有，有卖油的不屁的呀？你还多叫你了哈？哎，干嘛有你那微博的？你那都是卖油价的不屁的呀？就多少喽？哎，那有人家这样比下来，看着彪嘞。你还多叫你的是啊？多嘛彪路，多叫你啊？冷不乎？不大，又还有你那微奥路，多叫你啊？冷不乎？那就我彪了。还比如多叫你啊？冷。估计啥比较这个嘞？各地的表演，是吧？各地的表演表演是喏，哪地啊地啊，哪哪条天地啊？哪条天地你啦？哦，有天人多比这个难，你那里去的？肯定去讲嘛喏，是吧？哎，你看我你就讲嘛喏，不老地地啊的来了这些，估计这地方啊就叫我叫了，是不是叫你嘛？哎，多估计某种路子比较。对啊，大陆啊，跑你的，这路比我的，你家也是鸟啊，是吧？我啊，那就呗，跟李表爷他们那出马出来，全部都出马在走到里家，都带点东西的呀。哎，出马员马的，出马员路也修不差的，有啥好摘的？摘的对，哎，多了修不差的，有啥好？你在这读起来的，又别参加了啊！别那了，
တကယ်တော့ကျောင်းကထရဲ့သဘောတရားကလူတွေလူဖြစ်သဘောတရားဆိုတဲ့လူရနေပြီးတော့စိတ်စိတ်လုံးမကစိတ်ပြီးတကလားဘုံညာအဲကြည့်ကြရင်ဒီဒီကြည့်ကြရုပ်ကြတာပေါ့နော်လုပ်ပေမဲ့သူကလည်းပဲကျောင်းကထရဲ့တပည့်ဆိုရုပ်ဝါဒီပဲဆိုကြတော့သူကလည်းပဲဒီဒီကြည့်ကြတယ်နေလာပဲပေါ့နော်နောက်ဆုံးပြီးကျောင်းခဲနဲ့ထူတယ်ခါဘူးခဲနဲ့ထူတယ်ပဲနောက်ကျကျောင်းကိုမိတိရှုတာမိတိရှုတဲ့အခါကျဒီဘောကဒီခုံချင်းပြီးတော့ထွက်ပြေးလာတော့ပေါ့နော်ထွက်ပြေးလာပြီးတော့ကျုပ်ရှိတယ်ကြားလို့ပေါ့လို့အဲကျုပ်တည်းပလေးအရာအဲ့ဒီပြည်တော်ရောက်လာလို့စကားပြောတာပေါ့ဗျာအဲစကားပြောရလို့လူတွေစကားပြောရလို့အဲ့ဒီကျောင်းရလို့ပြရတယ်ပေါ့ဗျာနော်သူလူသားတော့ထူပါရွာလူတွေလည်းတူးတက်တယ်ဟောက်လို့တူးတက်တာကထူပါရွာကကလေးသားတွေပေါ့ထူပါရွာကခီးနိုင်ခီးသားတွေကနေပြီးတော့သူလည်းရည်သည့်မြည်သည့်ဒါကလည်းရှာရင်းကနေပြီးတော့အဲ့ထူပါရက်ကလည်းပဲဒီရီယာကူကရွာတဲ့ကူကြီးဝင်နေတဲ့ချောင်းတွေမြောက်နေတယ်။ဒါလည်းစမ်းနေပေါ့နော်။အဲလိုမျိုးလို့ဆိုတော့သူကတိုးတက်တာပေါ့ဗျာနော်။တိုးတက်တော့သူကလည်းပဲတကယ်ပဲရှုံးကနေကိုယ်ကိုယ်သူဖြစ်နေတာ။ဒီနောက်ရောက်ရှိတာပေါ့။အူကြီးလေးဗျာ။အဲ့ဒါနဲ့နောက်ကြတော့လည်းပဲသူ့ကိုသူပါရွာကိုတရားဟောပေးတယ်ဗျာ။ကဲအဲ့ဒီကြီးကကျုံလဲသွားပြီဗျာဟောင်းနေဗျာနော်။သူတို့အိမ်ပဲရှိတာပါပဲ။ဂျာနေလူတွေကမဟုတ်ပါဘူး။သူပြောပါကတော့အဲ့တော့သူလိုလားတော့ဩငရုတရားကလူတွေမှနားမလည်နိုင်သေးတဲ့တရားဆိုတဲ့အခါကျတော့တို့လူတွေကိုပြောဝရမကောင်းဘူးပေါ့တကယ်လို့ပြောရရင်နားထောင်နေတဲ့လူပဲပြောပါဖြစ်မှာနားမထောင်နေတဲ့လူပြောရင်နားကြီးရဆိုပြီးကြလားရစ်ဆိုင်ကြပါလို့ရစ်ဆိုင်ကြရဲ့ခဲနဲ့ထူပါလို့ငရုဘုရားရဲ့အရိယတရားလည်းပဲယောဂနဲ့တကယ်စိတ်နေတဲ့တရားဆိုတဲ့အခါကျတော့သူလည်းပဲမြူလည်းပြားလည်းပဲမြည်ရမှာလို့အဲ့လိုဆိုတော့သူလည်းပဲတော့လည်းပါပဲဒီအစားပြာရှာတဲ့ရှာဖို့ရတော့တော့မြူလည်းသွားရှာအဲစားပြာရလာပြီဆိုတော့တော့လည်းပြန်ပြီးတော့ပဲဒီစားပြာရှာဖို့ဝင်လာတော့တနားကြီးတနားကြီးကကြာဘူးပေါ့နော်အများဆုံးပေါ့နော်အဲ15မိနစ်20မိနစ်လည်းပဲပြည့်စုံပြည့်ဒါပဲယူနေရင်ဆက်ရမှာပေါ့အဲအဲ့လိုမျိုးနဲ့ဆိုလိုတာကတော့ဘုန်းကြီးတော်တဲ့နေလေဆိုတာဟာအဲ့လိုမျိုးကြောင့်ဒီလားလို့ဆိုတာမျိုးလို့သူတို့မှတ်ယူကြတယ်ဗျဒီကဝါဒတွေကအဲ့လိုမှတ်ယူကြတယ်ဗျသူကတော့အဲ့လိုမှတ်ယူရတယ်ဘုရားကတော်တဲ့နေတာဟာသူ့လက်ခံတဲ့လူကမျိုးပြကြီးရွာတွေမှာရှိတာမှမဟုတ်တာဆိုရဲကြတော့သူ့လက်ခံတဲ့လူကဒေဝပါအင်းကြီးတရားရှိတဲ့ပြည်တိုင်းတိုင်းနဲ့ရှိအမျိုးပါအကြီးတစ်ထောင်တစ်ထောင်ရှိတယ်ပြည်နဲ့တစ်ဆက်တစ်ဆက်တည်းရှိဘောအဲ့လိုဆိုတဲ့အခါကျတော့သူတော်လေးပဲနေရမှာပေါ့လို့တကယ်တော့ငါအခုတော်လေးနေရတာဘာလို့ခုနေရလဲဘယ်လိုပြောရလဲတော်လေးနေရငါဘာလို့တော်လေးနေရတော့လို့ဘယ်လိုနေတော့ကတော့စတော့ထက်တော့ကတော့ရောပါရှိနေတဲ့မြေသူမီအာယုနာပါကံလို့တရားနေတယ်ဒါနဲ့အတိတ်မဆုံးပြီးမှနာရစီအဲ့လိုဘုန်းကြီးဖြစ်နေကိုတသက်ပါနေနိုင်မှာအဲ့လိုနေနိုင်ကိုရတာတော်တဲ့ပါနေအောင်လို့ဟောပြမရည်ရွယ်ချက်ပေါ့ဗျာပြမရည်ရွယ်ချက်ကနေပြီးတော့အရိယတရားရတဲ့ခံကြတော့အဲ့ဒီရွယ်ချက်မဟုတ်တော့ဟောငါကုတော်တဲ့ဆက်နေနေတာကအဲ့ဒီအာယုနေကြောက်လို့နေနေတာမဟုတ်ဘူးပေါ့တကယ်တမ်းကတော့ကိုလက်ထပ်ကနည်းနည်းလေးဆိုရင်အခုကြောပေးဆိုကြမှာပေါ့အဲ့လိုမျိုးလိုမဖြစ်အောင်လို့နေတာမတို့ပြားတော့ဒါမှလို့နေတာမတို့ပြားလည်းပဲလို့တော်တဲ့ပြောလို့တော်တဲ့နေတာမဟုတ်ဘူးသူတော့ထွက်လာတာလဲတော်တဲ့ပြောလို့တော်တဲ့ထွက်လာတာမဟုတ်ဘူးဆက်ပြီးတော်တဲ့နေတာလဲတော်တဲ့မှပြောလို့တော်တဲ့နေတာမဟုတ်ဘူးဘာလို့တော်တဲ့နေဒီတာမျိုးလဲလို့ပြောအခုအလံဒီလေးတို့အလံဖြူလေးတို့ဆိုတဲ့ပုံစံကြီးသခင်သားတော်တို့သခင်ကျိုးတို့တော်တဲ့နေတော်ခုကြည့်ယူပါအဲ့ဒီကိစ္စတော့တကယ်သူတို့တော့ဘူးလေဆိုတာတော်တဲ့ပြောလို့တော့ဘူးလေဟုတ်ပြီတကယ်ကြတော့သူလည်းပဲနိုင်ငံကိုသိမှုရအတွက်တော့ခုလားလို့အဲ့နိုင်ငံလည်းသိမှုလည်းပြောရင်တော်တဲ့လားခုပြေခဏလေးလို့ပြီးရင်နိုင်ငံသိမှုဖြစ်ပေမဲ့သူတို့တရားနေသေးတယ်သူတို့ရင်ကနေသေးတဲ့အခါကျတော့သူတို့ကိုမြို့ပြကြီးပါလူပြန်ကြည့်တော့မ
包头比较好干点去。哎就干点去啊对不对就是多点买你们家的今天就比较哎一个点吧再给啊的秘密里边有天降飞机的再给再给再给就再给就一诺你可以就把你都给。哎一个点吧就没有问题就比较了就多点买你家了。你那都都没给做了高考的呗没有婚姻里面多点你的是吧哎呦呦呦过于炸鼓你连那么看见了你来看了好的但是过年有在你没有没有的在那个有的你那边的你们出来的他知道吗你看你怎么下面他没有没在过他没在过样的高考的啊哎呦呦呦呦呦哦还有那么的微博的都在你那么晚了地图地抓了一点哎呦就是那么的酷其他我大家弟弟啊他不一定啊都在我们你要没还有人物主席还有那么的微博行为还有那么的法律危机啊他的主席没地方的地方他都说的你不能真的要不要你的我也要没听他的国家你也要没给你压力啊压紧的你也要没给你压力我嘛要紧的对于他比如说你也要没给我要紧的他比如说你也要没给我要紧的你也要没给你也要没给我要紧的对于就他不管你也要没给我要嘛你家不管你也要没给我要嘛问他不管你也要没给我要嘛你家也要没给我要嘛你家也要没给我要嘛你拿着像拿着起来对也没也为啥也牛家也打叉卷也一些拿着股也呗一起来了不这一起来了不能这一进步也对都是多少钱啊这些家的牛人员的股这不理解的好路你还有你要看看对对你的看看你还有你要出现出现密码好的每天都没有拼的对打都是这个八点五呀八点下来啊我他们就看你看你有个案子把气氛的无意啊都是你下来的他就是一路不上的那个地上啊家里民古代啊他们就看你看你有个案子他们就看他一个你有个案子啊我们刚才不一样的事情啊你就是你今天挂挂你把阿福给他就下新加坡了，新加坡那边的，那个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 家里妈妈不用交钱吧？不要的，对吧？那来买了买的，他们公路那边起了起的，喏，一路买了钱了，就见面那边去买，他估计的都慢慢起来了，没有钱那边，喏，哎哟，哎里路没有路呢，家里个我不交你要了，家里个不交要了啦，那边那个衣服没，那他差不多，哎，家里个嘛，你家里不交了。ยูรีลูกลูกเว้ยตาร์ว่ารอคลีวบีจันเดียบีเรลูกนั่นลูกตาบอกยาบีจันเดียบีเรลูกนั่นลูกเองลูกเองนั่นเดียวคลีวอะไรคิดที่บีจันไอ้โบราณเรื่องบีจันเราเนาะพวกเจ้าผมไม่จ่ายเราพวกเจ้าลูกไม่ชอบพี่เจ้ามาเจ้าตาไม่ชอบลูกไม่ชอบเองกันเจ้าพวกนี้ร้านเลยเว้ยไม่รีนเราเหรอว่าที่จะอาเจ็บ这句话特别的不一致的讲的哦。过把路的时候呢不是那片地的时候呢那现在老子比家里原来蛮细的家。为什么老子比家里好像是超大的呀那叫我们里面里面一块的水里面块的超大的呀那他主要块的水是主要块的超大的呀你是博个大的你是个超大的呀哎呦那时候哎，你原来买了米的，拿来给人吃的，咱这边拿来给人吃的，该亏的人吃的，是吧？亏的人吃的，不咯？哎，你原来买哪家的？
ကိုရေရရင်းရှင်နဲ့ကျောင်းကရင်းရှင်ရင်းရှင်အဲ့လိုပြိုင်လာတဲ့ခါကျတော့အဲ့ဒီကိုကြီးကအဲ့ဒီရင်းရှင်ရဲ့အပြိုင်ခါတော်မှာပြီးပြီးကလာအဲ့ဒီရင်းရှင်ရဲ့ဒါလေးကားကိုပဲခါတာတော့တည်မဟုတ်တော့ဘူးနော်ဒီရင်းရှင်ကလည်းရွာတဲ့လူလူလေးပါတယ်ကိုအုံပြီးခါတာရတော့အဲ့တော့ဒီဒီဒီနဲ့ဘုတ်ကြီးနဲ့လူလူလေးနဲ့ပြင်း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 ပါဟောရဘုန်းကြီးနဲ့လူလူလေးနဲ့ပြင်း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 လာပြီးမှဘုန်းကြီးလည်းလုံပြဲတာနဲ့ဒီလိုလူရရှိလို့ဒီလိုက်ပြီးမယ်ဒီလိုလူရတဲ့ဒီလိုဆောင်ရမယ်ပေါ့ဗျာတော့အကျိုးရဲ့ဒီလိုတော့အပေါင်းရောင်းနဲ့ကြောက်နိုင်ပြီးတော့တွေ့ရတာလေးကိုတော့ပြန်ပြီးပြောပြရပါဗျာတော့ဒီမှာဒီကြာသေးသေးကြီးပြီးအောင်ဟုတ်ပါအောင်တော့အဲ့ဒီလိုမျိုးဖြစ်တဲ့ခါကျဘုန်းကြီးကလည်းသာကြည့်လာတော့ဗျာအဲ့ဘုန်းကြီးကပြဿနာရှိလာတဲ့ခါကျဘုန်းကြီးကပြဿနာရှိလာတာကိုရင်းရှင်ကိုပြောတော့ပေါ့နော်ဘုန်းကြီးကရင်းရှင်ဘုန်းကြီးဖြစ်တာဒီလိုဘုန်းကြီးဆိုလို့ရှိရင်ကသူ့ဘာသာရှိလာမှာတော့အခုကျော်နည်းနည်းသိပါလို့ဦးနေရနဘသာတိတ်ကတော့ဦးကြီးလည်းတော့ရော့ဦးနေတိတ်တော့ဆိုရင်သူသိပါရဲ့ပါတယ်ဒီလိုတစ်ခါတူသိဆောင်နေဒီဘက်ကနေရီရှိမှတ်တာရေလုံးမရတာတော့အဲအဲ့ဒီလိုတွေလာလို့ဒီရွာလူတွေကဟိုမလေးဝဲကြအောင်ရွာလူတွေကမြို့ပြတော့သိပြအောင်ရှင်းငါကားတွေပါလေပေါ်တာမဟုတ်ဘူးလားအဲ့ဒီလည်းမကောင်းဘူးလို့ဆိုတဲ့အကြောပြုရောက်တဲ့ဒီဟာရွာလူဆိုတာတစ်နည်းတော့တော့ဘုန်းကြီးကတော့အနေတော့ကတော့ပြုမှကျေလည်ပြီးမှဘုန်းကြီးလူလည်းဖြစ်ပြီးမှရွာပြန်ပြီးကြောက်နေတာတော့ရွာမှာတော့လူလည်းပဲပေါ့ကွာအဲ့လိုဆိုတဲ့အကြောပြုကတည်းကပြင်းနေပြုကဒီကြီးပြည့်ရရင်တော့ဝဲလာပြုကပါလူလေးတွေကလည်းဒီကြီးလေးဝဲလာသူကြီးလေးဝဲလာဟုတ်တယ်နော်အရှိလိုရလက်တော့လက်တော့တို့တခါအာနာပါနေပြီရေဗျာအဲ့လိုဝဲလာနေကြတာအာဘုန်းကြီးကတကယ်ကိုလူရဲ့အဲမျက်စိအရင်းနဲ့မှာသူ့မြေကဖြစ်လာတယ်ဗျာလူရလည်းပဲဘုန်းကြီးကိုမျက်စိအရင်းနဲ့မှာတခါလဲမာတော်တော်တဲ့ဘုန်းကြီးပေါ့အဲဒီဘုန်းကြီးရရင်တော့ကျိုးဆိုပြီးတော့ရောက်ကပါလို့တဲ့လုံးချင်တယ်ဆိုတော့သူတမီးရှိရတော့မှာဘုန်းကြီးနဲ့ပြီးသားချင်တမီးရလည်းဘုန်းကြီးကိုကြိုက်ကျေလို့နဲ့ပဲဘုန်းကြီးလည်းပဲတည်ကြည်ရတယ်ဗျာ။အဲဒီလိုဖြစ်တာဆိုတော့ဟောကဘာတူကလည်းကမျိုးကကိုရှောင်းနေဆိုပြီးရှင်းနေကြတာတော့ပုံပုံတို့ကြည့်ရလို့ပြောရလို့လည်းပေါ့ဗျာ။တကယ်တော့ဒါတော့ကဘာတူကလည်းကမျိုးကမဟုတ်ဘူးဗျာ။အရိယမေခင်ကိုမပွားတတ်သေးတာပဲ။မပွားတတ်သေးတော့အရိယမေခင်ရဲ့ကြည်ရာဖြစ်တယ်။အဲကဘာကံတွေကိုလည်းသူတို့မသိဘူးလေ။မသိတော့နာပြောခဲ့တယ်ဒီသဘာဝတရားလေးကဒီယောဂလေးတွေအာယုန်တွေနဲ့နှိကြပြီးတခါလာအဲ့ဒီအာယုန်တွေရဲ့ကျင့်နေတဲ့စရာအာယုန်ကြောင့်ကိုယ်ကိုယ်ကိုတိောက်တဲ့ခါကလူရတယ်ပဲအဲ့ဒီဘုန်းကြီးကလည်းမြင်တော့တာများတော့ဝယ်ယူသူဒီမှာတော့မှပဲအဲဒါတော့အာရပြောတိကြရင်ကိုယ်ကြောင့်သွားအဲ့ဒီလိုရအာဟုတိကြရင်ကိုယ်ကြောင့်သွားအဲ့ဒီအဲ့ဒီမျိုးလို့ရှိတယ်ကရောင်းရမှာတော့ဘာမှကြီးနေလည်းမရှိပါလို့ဒီစားရလည်းမရှိပါတော့တော့အဲ့လိုဖြစ်နေကြဘုန်းကြီးကတော့တကယ်လို့ကြီးကျယ်ပေါ်ပြီးပြနေတာပေါ့ဗျာအဲ့လိုနေတာဖြစ်တဲ့အတွက်ဘုန်းကြီးကပြင်သားကြတယ်ဒီလိုရတော့တော့အဲ့ဒီလိုဘုန်းကြီးတွေကမာရီကြီးကြတော့မှာပေါ့နော်ဘုန်းကြီးဒီကမာရီလည်းသိနေကြတယ်ကိုယ်အင်းကဒီဒီကြောတော့ဘုန်းကြီးကြီးအကျယ်ဝင်အဲ့ဒီလိုဆိုတော့ဓာယီကဥစ္စာဖတ်သားတယ်လို့ပြောဖြစ်တာပေါ့နော်။အဲ့လိုကျရရတဲ့နေပြီးတကမာလေးရလည်းဘူးချောက်သွားပြီးဒီနလားအဲညပတ်နေသွားတင်ညဟုတ်လားနော်။အဲသွားတင်တဲ့အခါမှာအခါကနေတော့လာရင်ဒီခါကလည်းတယောက်တည်းလေးလာကြည့်နာမှာပေါ့နော်။တယောက်တည်းလာရင်ဒီနေ့ကျောင်းကိုချလည်းပဲဒီခါလည်းဖွင့်ပြီးလာလား။အဲဒီခါတပီပြောမှာပေါ့နော်။အဲအဲ့ဒီကမာလည်းဘုန်းကြီးပါမိတကပြောတာလေသားရမှာပေါ့နော်။ကျားတော့လေဒီဘုန်းကြီးနဲ့ဒီကမနဲ့လည်းပဲမားတာကြောင့်ကြည့်မှာပေါ့နော်။အော်ဘုန်းကြီးရဲ့အဲ့ဒီမားတွေလည်းတော်များနေပြီကနော်။အဲ့ဒါဟိုကျုပ်တဲ့ဒုတဲ့၅နှစ်လောက်ဒီကမမချမ်းပေါ်ရဲ့နောက်ခဏကရွာတရာကိုရောက်တဲ့အခါကျတော့အဲ့ဒီနေရဲ့သာသနာပိုင်ပေါ့ဗျာ။ရုပ်ပစ္စည်းကတော့သာသနာပိုင်လို့ပြောအောင်။အခုလိုဒီဒီဝင်လာရမှာဆိုတော့ပရိယမရှိသေးဘူးဒီဘာသာအဖွဲ့ကြီးမရှိသေးဘူးအမရှိသေးတာဆိုတော့ကျွန်ုပ်ဘက်ကဘာတော့မရှိဘူးသူတို့ကတော့နည်းနည်းလုံးရဲ့အကြီးအကျယ်ဖြစ်တဲ့ပုံကြီးပေါ့
အဲ့ဘုန်းကြီးနဲ့တွေ့တယ်။အဲ့ဘုန်းကြီးနဲ့တွေ့တဲ့အခါကျအဲ့ဘုန်းကြီးကဘာပြောလဲဆိုတော့သူကတော့လေကြောက်ထိုင်ပါတဲ့သူကပြောတာပေါ့နော်။အဲဒီရောကကြောင်းကြောင်းလွတ်နေတာရှိခဲ့တယ်။အာဒီဒီပါရညာလေဒီရောထိုင်နေပါဘူးလို့ဒီရောတော့ကြောက်ဘုန်းကြီးကရုပ်နေတယ်သူကညာလို့အဲ့လိုပဲသူကြောက်တယ်နော်။ဒီအဲ့လိုပြေလေပြီးရမှာပဲပေါ့။အဲ့ဒီတော့ကြောက်ဘယ်လိုကြောက်အဲ့ဘုန်းကြီးကပဲရောက်သွားလို့လေလို့ပြောတယ်။အဲ့ဒီဘုန်းကြီးကိုအဲ့ဒီရွာကမှတရားနေရတာပေါ့။ဒီကိတော့အဲ့ဒီရှမ်းတို့ရဲ့ထုံးတာကဒီကမှနဲ့ဘုန်းကြီးနဲ့ညားဖို့ပြလာတော့နင်းနေမှမဖြစ်နိုင်အောင်ပါလို့ဒီကမှကျောင်းတော်တက်ခုကြီး။ဆောလာဖို့လေပေါ့ကိုအောက်ကနေပြီးတော့ပဲဒီပေါ့နားကိုညက်လိုက်။ကျောင်းတော်နေပြီးတော့ပေါ့ကိုယူလိုက်ဒီလိုက်ပြီးတော့ပြောလို့ရှိရင်လည်းဒီအဲ့ဒီလည်းပြောတော့အဲ့ဒီမှာပြန်ပြလိုက်။ဟောအဲ့လိုမျိုးနေတော့အเจ้าမောင်မကြည့်ရအောင်တော့ဝင်တော့။တကယ်လို့အဲ့ဒီပြောလာပေါ်ရင်အเจ้าနဲ့မှမျက်မြင်တွေ့ရပြီ။တပင်းနဲ့နှုတ်ပါ။အဲ့ဒီတပင်းတော့အနေနဲ့နှုတ်ပါ။ဒီလိုလို့အမိုက်တွေကလည်းတွေ့ရတယ်။အမိုက်တွေကိုရှင်းတာတော့မဟုတ်ဘူး။အမိုက်ကတစ်ဖက်တော့ပေါက်ပါ။ဒါသူ့ရဲ့တတိပဲပေါ့လားနော်။အဲ့ဒါသူလူသားတော့ကြောင်းကိုလေးစားတယ်ဆိုတဲ့အသေးအမည်ကြောင်းကြောင်းလာရင်ကြောင်းပဲရှင်းပြရမယ်ကြောင်းလာရင်ကြောင်းပြရှင်းပြရမယ်ဘယ်လိုမဟုတ်လားဗျာဒါပြင်ကြောင်းမတော့တည်းအဲ့ကြောင်းလည်းပြင်ရှင်းမပြီးတော့ကြောင်းလည်းမနေပြီးတော့မတစ်ခါလည်းကြောင်းတော့ပါတယ်ဗျာဒီပြင်တပြင်းလေးနှုတ်သွားတယ်ဗျာတတိဖြစ်ပါတော့နော်အဲတို့တော့မကြည့်ဘူးဆိုတော့မရှိဘူးပေါ့ဟောအဲ့လိုမျိုးလို့ဖြစ်နေတာကိုတွေ့ရတယ်အဲ့ဒီလမ်းတောင်ဆိုတဲ့ရွာရဲ့အရှိနာပဲဗျာပြည်နေတယ်အဲ့ဒီရွာနာမည်လေးလေအဲအဲ့ဒီကျောင်းကြီးကခုနဘုန်းကြီးကကြီးကြီးဘုန်းကြီးဖြစ်နေလို့နေပါဗျာအဲ့ရွာတက္ကမတယောက်နေညားတာနော်အဲ့တက္ကမတယောက်နေညားတဲ့ကျတော့အဲ့ဒီတက္ကမကိုအဲ့ဒီဆရာတော်ကနေပြီးချမ်းပြီးတာနော်ဟောလေးကနေပြီးတော့မြလိကချောင်းကြီးကတဲကိုအခေါက်တရားလားမသိဘူးကျောင်းထဲကိုပြန်ပြီးတော့အောင်ခဲ့အဲ့ဒီကမှာအဲ့ဒီယောက်ျားဘုန်းကြီးကိုယူလို့ဘာသာကိုဖြည့်ရကောင်းလားဆိုပြီးတော့သူ့ကိုအဲ့ဒီဘုန်းကြီးကတံပေးတာညတော့အဲ့လိုဘုန်းကြီးကလည်းအာဏာရှိတာလို့ဆိုတဲ့ခါကျတော့ဘုန်းကြီးပြီးတဲ့တည်းကမင်းစားနိုင်သူ့ကလည်းလုံးဝချတာလို့ပြောတော့ဘောတော့ဟိုဘုန်းကြီးကလည်းပဲသူ့လိုရှာဘုန်းကြီးလို့ဆိုတဲ့ခါကျတော့ဒီဗန္ဒလေးဘာလေးရောက်ဦးဒီမှာရောက်ဦးမှာပေါ့နော်။အောက်ဆိုဘုရားအောင်ဘက်ကရှာလို့ဆိုတဲ့ခါကျတော့အဲ့ဒါနဲ့အဲ့ဒီလိုသူကြည့်တယ်ဖြစ်ရလေကျုပ်တွေ့ဆိုတဲ့မှာသိရတယ်ပေါ့ဗျာ။အော်ဒါသိရတော့အော်သူထေရဝါဒကတော့လို့ဒီလိုကိုပဲအဲဘေကဘာနဲ့ခုန်ကြီးနဲ့ဆွေးနော်။အဲ့လိုဘယ်လိုမှကိုမစအောင်မစောင်းဝအောင်ဟုတ်တော့။အဲဒါကအဲ့လိုပဲဒီကဘာကိုသမီးကတဲခောက်တယ်ခောက်တရာတရားတော့မစအောင်လို့ဒီအမလီနင်းနင်းပြီးပြီးရခါလာပါလားလို့တော့သူပြင်နေမှာအဲ့ချစ်ပြီလေပေါ့အဲ့ဒီကမှာပေါ့နော်ဒီဘက်ကချစ်ကိုပြပါမောဘာပေါ့ဟုတ်တော့အဒီမလို့ဒီဘက်မရှိတဲ့ညီကြီးကြနေတဲ့ကချင်တောင်တန်းကြီးတောင်ချင်တောင်ကျော်ကြီးတောင်ကြားကြီးကချင်လူမျိုးကြီးချားနေတဲ့ရှာမလို့ရရအဲ့ဒါကကျတော့လေပဲအဲ့လိုအနိုင်နဲ့ဆက်ဆုံးချက်ပြလိုက်တာကိုညက်ခံရချာတယ်ပြပြအဲ့တော့ဟောလို့အတိုက်ကြီးလို့သာဒီယောဂလည်းကြောက်ကြပါလားပေါ့နော်အဲ့လိုကိုအနာဂတ်မှာထားဖြစ်ပြီးကလာကြောင်းရွံ့နေအောင်လို့ခုနဗိုလ်ဇော်ဒီဘုန်းကြီးရဲ့အနေသားအထုဘုန်းကြီးရဲ့အနေသားဟုတ်တော့ဗျာဘုန်းကြီးရဲ့အနေသားအခုကြာတော့ပေါ့အဲဘုရားဥပက္ခအဲဗိုလ်ခန္ဒီကျန်တဲ့အနေသားဒီအနေသားတွေနဲ့ဒီဝါကြီးကဘုန်းကြီးရဲ့အနေသားဒီအနေသားတွေကကိုကြီးရှင်လိုက်တော့ကြားလီကိုရောက်သွားလိုက်တဲ့အခါဒီအရာတွေကကာမစုဏ္ဏိကကေယောကကိုနင်မပွင့်ရနေပြီးတော့ဒီဖြစ်ဒီဖြစ်နေတာလို့ဆိုမျိုးလို့သိတာပဲပေါ့ဗျာ။နော်ဒီမှာဒီဖြစ်ဒီဖြစ်နေတာကိုသိရတဲ့အခါကျတော့အဲဟုတ်ပြီပေါ့ဒီကိလို့သူတို့ပြန်လို့သွားရင်တော့ရတောင်ကြီးရှိရချပြီးတော့ထိုင်ပြီးဘေးကကဟိုဘက်ကနေပြီးတော့ဟုတ်လို့နော်တကယ်တော့လည်းကိုကြီးကသံဃာကြီးအချက်ကဒီကတည်းကတက္ကမတရားတော်လည်းရှိတယ်ဆိုရင်တက္ကမတွေလည်းသူကြည့်ပါပဲပေါ့လားရတောင်ပါ။ကြည့်ပါရဲ့အဲ့ဒီကဘာတွေကတော့ကို
chi lo sciula o che lo tenga a tenere utile. Tu ne le leggi male già, no? Vedi nelle male, care, già vedi, hai le domande, hai le cogliere, chi ma può tu alle me? Ma lo so, con cuore e con cuore, con cuore. E gli dice, mio signore, hai cogliere, mio signore, che tu ha trovato, no? Oh, ma ti che domande, ma ne vedi, è cogliere, è cogliere, là. Ma abbiamo detto, no, abbiamo lo chiare, è creato. C'è due, le bombe, avevamo la mia. Eri tu tardi, eri dei tardi, però, o, e care, a due coppie, ma no? Eri a due coppie, però, alle vene, cazzo, però, dimmi, a due, abbiamo vieni le chiama, o la mia, o, e io ce l'ho, e io l'ho con un piano, io ne ho di cara, o no? Eri, chiama, le vene, io ne ho di cara, vene, cara, chiaro, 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 เออแต่เราไม่ใช่มะล่ะเราก็เราไปใช่มะล่ะผมว่าบ่เนี่ยเออไอ้อย่างนี้อยู่ลงเหมือนว่าเราก็ต้องมาเนี่ยอยู่อยู่อันนี้ถั่วละไอ้เฉยๆไอ้อย่างเราต้องมาเนี่ยเข้าป่ะเนาะแล้วก็ดีเราก็เราเจอคนเนี่ยไอ้อย่างเราอยู่ป่ะเนาะไอ้อย่างเราอยู่เนี่ยจะรู้ไกลพี่ไทยนี่ไล่พี่รู้สิเออถ้ากะเลยดีกองนี้ตั๋วไปมีอ่ะมั้ยเนี่ยเราก็ไม่เอาไอ้ก็พูดเนี่ยเอา ดีเบ้ดะเนี่ยเมียนเอาดิโลมันไม่เอาเนาะอ๋อไอ้นี่มีรู้อยู่ชาหาบ่ไอ้นี่ชาหาเลยเนาะถ้าบาติกันอยู่ว่าอีกันอยู่ก็ต้องดีบ่อ๋อไอ้นี่ผิดตาเลยคือเปล่าเหมือนกันไอ้นี่ยัดแค่จ้ะเนาะบ่ต้องกวนอยู่ขึ้นนี้แหละมาเป้ดิแท้พี่แล้วไอ้ยัดดอกเนี่ยแหละอยู่เนี่ยแหละเป้นี่อ่ะต้องบ่ไอ้นี่เนี่ยยัดดอกพุ่นยัดดอกอ่ะต้องอยู่อ่ะไอ้ยัดดอกนี้จะลุทั้งพี่แล้วตัวนี้ก็ลาแล้วว่ะ ทีนี้เราไอ้เนี่ยเราจะทําล่ะเหรอครูตัวดูเตียเอาแม่ดูเนี่ยเสียไอ้เนี่ยเราเนี่ยไอ้คนน่ะเตะเนี่ยมาใส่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 ใ
မှာပေါ့လေနော်အဲ့တော့ဒါကတော့ကျွန်တော်ကအရိယတရားအမြင်ဖြစ်ပြီးတဲ့နောက်ပိုင်းကျတော့ကာဗတုခံလိကနိယောဂဆိုတာကံကိုပြောတာဟာပေါ့ကံကိုပြောတာဆိုတဲ့အခါကျတော့ကာဗတုခံလိကနိယောဂသာမကံကိုပြောတာဆိုတော့ကာဗကံအကုသို့ကံကာဗကံကယူပကံကာဗကံသာမကုသို့ကံအဲ့တော့အကုသို့ကံနဲ့ကာမကုသို့ကံသာမကံလေဗျာဟုတ်လားအာတတိလည်းသာမျိုးပါကံကာမယုဂလိကမျိုးပါကံပေါ့နော်ယူပကံနဲ့အာယူပကံကယုတ်တက်တက်ကိုကြည့်တာကဘာမှမဖြစ်ဘူးဟုတ်ဘူးနော်ယုတ်မရှိတာတက်တက်ကိုကြည့်တာကဘာမှမဖြစ်ဘူးဟုတ်ဘူးနော်ယုတ်တက်တက်ကိုကြည့်ပြီးကြလားဘယ်အယုံမှမရောယုတ်တက်တက်ကိုကြည့်ပြီးကြလားဘယ်အယုံမှမရောနေတာကတော့အာတတိလည်းသာမျိုးပါကံပဲပေါ့နော်အဲ့တော့အာတတိယုဒ္ဓမြေယောကသာလည်းပဲမေဂုကံပဲဒီပါတဲ့အာယုပါကံကိုမေဂုကံလို့ခေါ်တာနော်အဲ့တော့ကျောင်းကိုဒီအစွန်းနှစ်ပါးလို့ဆိုတာမကြည့်ဘူးရတော့ကျောင်းကိုအစွန်းနှစ်ပါးလို့ပြီးတာကတော့သူတို့ရဲ့ဓမ္မစာအုပ်ကြီးတဲ့ဟာတဲ့မှာဓမ္မစာအုပ်ကပြရပြီနော်ဒီမှာကျောင်းဒီဒီလိုထားတဲ့မှာကြီးနေတာပဲနော်အဲ့ဓမ္မကိုရေးလာတာတော့ဓမ္မတက်တက်ရေးလာပါဘူးဗျာတတိယရဏဆိုပြီးတော့အဲ့ဒီကရေးလာပါဗျာတတိယဆိုတာဒုက္ခယရဏဆိုတာယတနာပေါ့ဗျာတရားယရဏတရားယရဏသံဃာယရဏယရဏအဲ့ဒီယရဏကိုတတိယတရားယတရားယသံဃာဆိုတော့တတိယယရဏဆိုတာမင်းရေးလာဗျာပထမဆုံးကတော့ဘုရားကြီးအဲဘုရားကြောင့်ကြီးဘုရားကြောင့်ဘုရားကိုသိပြီဆိုတဲ့အခါကျဘုရားဟောတဲ့တရားကြောင့်ကြီးအဲဘုရားကြောင့်ကြီးပြီဆိုတာသံဃာကြောင့်ကြီးအဲလိုမျိုးလိုကြီးပြီဘုရားရဲ့တရားရဲ့သံဃာရဲ့အကုန်ကိုပေါ့ပြီးတော့တရိယရဏဆိုတော့အဲ့ဒါသာဟုတ်တော့ကြီးတာကြီးရနေပြီးတော့အပြင်ဘက်ကိုထုတ်လိုက်တဲ့အခါကျတော့ဘုရားကိုဘုရားတက်တက်ထုတ်လိုက်ကြပြီဗျာဘုရားဟုတ်ဘုရားတက်တက်ထုတ်လိုက်တဲ့တရိယရဏမဖြစ်တော့ဘုရားပဲဖြစ်သွားတယ်အဲလိုပဲတခါတည်းတရားကြတော့လည်းပဲဒါတရားရတဲ့ဗျာနဲ့တန်ခါနဲ့မောင်းရမဟုတ်တော့ပဲဗျာဓမ္မဆိုလို့ပြုထုတ်ကြတယ်နော်ဒီလိုနဲ့ဓမ္မစာအုပ်ဖြစ်တာလေနော်ဓမ္မထုတ်တဲ့ကံပါလဲဓမ္မကိုပြောရနေပြီးတော့
ဘုရားဟောထားတဲ့ဓမ္မတွေတော့အများကြီးပါအဲ့ဒီအများကြီးကနေပြီးတော့တကယ်ကိုတဒနာကိုပြောတဲ့ဟာကတော့ဓမ္မစကဘောဒနာသုဒ္ဓါတဒနာပြောတဲ့ဓမ္မပဲအဲ့တော့ဓမ္မစကဘောဒနာသုဒ္ဓါဟာဒါဓမ္မထဲမှာတသုတ်ဖြစ်ရမယ်တခါအနတ္တလက္ခဏသုဒ္ဓါဆိုတာကတော့ဘာဝနာတရားပဲလို့အဲ့လိုဆိုတော့သူကတော့ဓမ္မတရားမဟုတ်ဘူးလေတဒနာတရားမဟုတ်ဘူးဘာဝနာတရားလို့ကနဒီရမှာတို့ပြီကလားပြိစ္ဆာသုံးပတ်ဆိုတာလည်းပဲဒါဟောရမယ်လေတဒနာအဲတခါမဟာတတိပဋ္ဌာနာသုဒ္ဓါဆိုတော့အဲ့ဒါကြတော့ဘွားများကိုပြောတယ်ဆိုတော့ဘာဝနာပဲလို့အဲ့တော့ဘာဝနာကတဲ့သုဒ္ဓါတဒနာကတဲ့သုဒ္ဓါဒီဘောင်လေးသုဒ္ဓါကတော့အဲပြိစ္ဆာသုံးပတ်တပတ်ကဘောဒနာသုဒ္ဓါရဲ့အနတ္တလက္ခဏာသုဒ္ဓါရဲ့ပြိစ္ဆာသုံးပါဒသုဒ္ဓါရဲ့အမာတိရသုတ်ရဲ့ဤသူပေါ်ကတော့အဲ့ဒီလေးခုကိုပြောရရင်တော့ဒီမှာအားလုံးကိုချုပ်ပြီးပြီဆိုပြီးကြလားအဲဓမ္မကိုရေးလိုက်တော့ပေါ့နော်အဲအဲ့ဒီဓမ္မကတတိယရဏလေးကဓမ္မပြောရတော့အဲအဲ့ဒီဓမ္မကိုအဲဒီကနေရေးလိုက်တဲ့အခါမှာဆိုတော့ပထမဆုံးဓမ္မစကဘုဒ္ဓနာသုတ်တာအကဲကြွေရတော့မှာပေါ့နော်ဓမ္မစကဘုဒ္ဓနာသုတ်တာအကဲကြွေလိုက်ခါကျတော့ကဘာတုခံလိကာနိယောဂာလို့ဆိုရအောင်လို့ပြရတော့ပေါ့လားဟုတ်ပါဘူးခွဲ့တာဘာနဲ့ဝိပါဒ်လို့ပြောတော့အရိယမြတ်ကြီးပဲဟုတ်ပါတော့ဒီမှာအရင်တော့လည်းကြိုက်ကြွယ်ဘူးလားဟုတ်ပါဘူးအရိယမြတ်ကြီးနဲ့ခွဲ့ပါစေတော့အရိယမြတ်ကြီးကဘာလို့ပြောတော့အရိယမြတ်ကြီးကလူအတွက်တရားပဲလူတွေငြိမ်းချမ်းဖို့အတွက်တရားဟုတ်လို့ပါတော့လူတွေမငြိမ်းချမ်းကြတာမတရားလို့ပဲမင်းညကြတာကဒုက္ခပဲမှဥပ္ပတ္တိရတာကတမှုတရားပဲเนาะအဲ့တော့လူတွေမင်းညကြတာကဒါတမှုတရားကြောင့်မှမတရားကြဘူးတရားကြရတယ်ဆိုတာလူတွေညချဖို့ပဲဒီချက်လေးချက်တော့လူတွေမင်းညကြတာကပါတယ်အဲဟောပတရားလို့ပဲလူတွေညချအောင်လုပ်ရတာကဘာလို့ဒီဓမ္မကိုတော့အဲ့ဓမ္မရဲ့ဒါညချမှုရဲ့အာရမရဲ့မြေချမ်းပြီဒီချက်လေးရာအရိယာဒီအရိယာတရားဆိုရင်တလူဆိုရင်အဲလူတွေမြေချမ်းရတဲ့အာရမဆိုတာကဘာတုဏ္ဏလေးကမျိုးပါလဲအာရမအဲ့ဒါကြီးလို့သာမျိုးပါလဲအာရမဟုတ်ဒါကြီးလိုက်တဲ့အခါကျတော့ဒီကဘာတုဏ္ဏလေးကမျိုးပါလဲအာတကြီးလို့သာမျိုးပါလို့ဆိုတာဟာကံလို့ဖြစ်တာတွေ့ရတာပေါ့နော်အဲ့နောက်ပြီးသွားလို့မိဒီမပฏิပဒါရောက်ပြီမိဒီဝဝတိဝရာကိုဖျက်ရတဲ့အခါကျမိဒီဝဝတိဝရာမိတ်ဆွေရှိပါ့မလဲအဲအမှန်မြင်ကြတာဘယ်လိုမြင်မှာဘာလို့မြင်မှာမှန်တော့ဘယ်လိုမြင်တာအမှန်တော့ဘာအဲ့ဒါကိုသင်ကြားတဲ့အခါမှာဝေဖန်လိုက်တဲ့အခါမှာဟောအမှန်မြင်ဆိုတာအမှားမြင်လေဟိုဖျက်ရှားတာအမှန်မြင်လေဆိုတော့အမှားမြင်တာတွေကဘာလဲဟိုပယ်ရမယ့်အရာဘာလဲဟာကဘာတုဏ္ဏလီယာယောဂါလဲမှားအဲ့ဒီလိုလားယောဂာနဲ့မှားဟုတ်လို့နော်အမှားတွေဖြစ်လို့ဒါဒီနေရာကိုအန္တာပဝိသိတိနဲ့နာသိဥဒ္ဒပါဟုတ်လားအပ္ပဒဘဝိသိတာပဲနော်အစဆုံးကျင့်ကြည့်ရမယ်ဟုတ်လားအစဆုံးဖြစ်တဲ့အဖြစ်တွေပဲပြောရအောင်ပါနော်ဒီအဖြစ်တွေဟာတကယ်ကြတော့ဒီအဖြစ်တွေမရှိရအရာကိုဒါကွာနေပြီကလားမြင်တာကိုအမှန်မြင်နေလို့ပြောတာအဒီပြစ်တွေမရှိတာရောအမှန်မြင်လို့ပြောတာလို့ဆိုရတာကြတော့တာမာဒိဋ္ဌိအမှန်မြင်တာမာသင်္ကပ္ပအမှန်တွေ့အမှန်တွေ့ဆိုတာလည်းယူပဲဒီကုဋ္ဌရောအစုံနှစ်ရပ်ဖြစ်တဲ့ဟာတွေကိုမကတ်တဲ့ဟုတ်လားအစုံနှစ်ရပ်ကိုမပြီးဝဲတဲ့အမည်မျိုးအတွေ့မျိုးအစုံနှစ်ရပ်ကိုမပြီးဝဲတဲ့အပြောမျိုးအစုံနှစ်ရပ်နဲ့မစားတဲ့အမည်မျိုးအနေမျိုးဟောဒါရီယတာမာတွေပဲအကျိုးကနေခွင့်တော့အားရတော့အဲအဲ့ဒီလိုဆိုရဲကြတယ်ဓမ္မစကြာလဲအဲ့ဒီလိုကအစလုံးခွင့်တော့အားရတော့တကယ်တော့ရှိတာဓမ္မစကြာနဲ့ဆက်လေးပြီးတော့ရေးချွတ်တာဆိုတောင်းကြီးတွေအထူးကြီးတွေရှိကြည့်ဦးပါလေဗျာဒီပါလေပြေဖို့မယ်အဲ့ဒီလူတွေနဲ့တော့ဒီမှာဟုတ်မှာလို့မတူလဲမတတ်နိုင်ဘူးလို့ငါတော့ငါသိရအောင်ငါရေးရမှာပဲလို့ဆောင်းနေပါသူဘာသာအောင်မှလည်းအကူမရှိပါဘူးဗျာဟောပြောစရင်တော့စိတ်ထဲမှာသိနေတဲ့အသည့်မြင်နေတဲ့အမြင်နဲ့ပဲလူတွေရည်ရအောင်ရတော့အဲ့လိုပဲအဲငါလို့ဒီအစွန်းနေကို
မကတ်တာကိုဒီစွန်းနေကိုမပါဝင်စီပဲနဲ့အပြောကိုပြောပြီးဒီစွန်းနေကိုမရောက်စီပဲနဲ့အပြုကိုပြုပြီးဒီစွန်းနေကိုမကြည့်ရောက်ခဲ့နဲ့အနီကိုနေပြီးလို့ဆိုတဲ့အခါကျတော့ဩဒါတမဝါစာတမကမတာတမအာဒီဝါပဲဟောကျတော့ဖြစ်တာပေါ့ဗျာနော်ကျလို့ဆိုရင်ဒီစွန်းနေကိုမပါဝဲဆိုတာကအဘူဇကံလည်းမမြောက်သေးနဲ့ဂါမဘူဇကံလည်းမမြောက်သေးနဲ့ယူဘဘူဇကံလည်းမမြောက်သေးနဲ့အိုက်ဘဘူဇကံလည်းမမြောက်သေးနဲ့ဒီမမြောက်ပဲဂံလေးပါးကိုဉာဏ်သားပြည့်လူများလည်းဂံလေးပါးကိုသိမှသိရတာပေါ့ဗျာအာယူဘသိဘလောက်ရှိတယ်ဆိုတာသိတယ်အိုက်ဘသိဘလောက်ရှိတယ်ဆိုတာသိရပါဘူးဗျာသိရမယ်လို့လည်းပဲယူဘသိကယူဘပဲလို့ဖြစ်တာဆိုလို့သိဘူးရတော့အိုက်ဘသိကလည်းယူဘပဲလို့ဖြစ်တာဆိုလို့သိဘူးရတော့မော်ဒယ်လူတွေကယူမတရားကိုမွားနိုင်ညာဘူးအိုက်ဘတရားကိုမမွားနိုင်ညာဘူးလို့လို့ထင်တာရတော့တကယ်တော့ယူမတရားမွားနိုင်ညာလို့ရှိရဲ့ယူမဇာပေါက်တော့မှာပေါ့ယူမဇာပေါက်တာရဲ့ဘိုးဘောင်ညာပါဗျာသူတို့အဲ့လိုထင်တာဗျာအိုက်ဘတရားလည်းမပေါက်နိုင်ဘူးပေါ့ဗျာအိုက်ဘတရားပေါက်လို့ဒိသွားပြီလေသူအိုက်ဘဟုတ်ပြီးရောက်မှာပေါ့သူတို့ကအဲ့လိုထင်တာဆိုရင်ဒီယူဘကံနေနဲ့အိုက်ဘကံနေကိုမတိကြဘူးဒီဘက်ကနေလည်းအိုက်ဘက်ကနေမသိတဲ့အတွက်အဲဒီကံကြီးကပေါက်ပြီးဖြစ်တခါလေးမြှူးမှုပြဖြစ်ပြီးတာလားပြည်ရတဲ့တပြိုင်နက်တခါဟိုအတက်ဆုံးမြင်မဟုတ်ဘူးရောက်သွားတာမျိုးဖြစ်ပြီးလေပဲဒီကြောက်နာဝနဲ့တိကျတာပေါ့လားအဲ့တော့ကျွန်တော်ကဒီကံကြီးကိုမသိဘူးဒီကံကြီးမသိတဲ့အတွက်ဒါတကယ်ပဲအဆုံးရောက်နေတယ်ဆိုတာမသိရပဲဘာလို့ဒီကံကြီးမသိတာလို့ဆိုတော့အခုယူတူဘ်ဒီကြားကြတာကဘယ်မှာနေပြီးကြားတာလဲ။ဒါရလူစားတယ်ပြီးဆိုရင်တမဟာတမုဒ္ဒမတူလန်သာတဇမမနုဒ္ဓမကနုဒ္ဓမနဲ့ပေါ့နော်။အဲ့ဒီလိုနေစားပြီးတိကျစားတယ်။ဟာတိကျစားတယ်ပြီးဆိုကြဲကစိတ်ကဘယ်လောက်ရှိလဲ။ဒါစိတ်တိကဘယ်လောက်ရှိလဲ။ရုပ်ကဘယ်လောက်ရှိလဲ။ဟုတ်တော့ဒီစိတ်တွေတဲ့ဘယ်စိတ်တွေတွေကတခါလဲဘယ်စိတ်ကဘယ်စိတ်တွေတွေနဲ့ရှင်နေဘယ်စိတ်ကဘယ်စိတ်တွေတွေနဲ့ရှင်မှုဟုတ်လားအဲဘယ်ယုတ်တရားတခါဘယ်လိုဖြစ်နေလဲအဲ့ဒီယုတ်တရားနေပြီးစိတ်တွေကိုလည်းဖြစ်နေတဲ့ဒါလေးကိုကြောက်လို့ဆိုမယ်ယုတ်တရားနေပြီးပဲဝိပါပြတာဟာတနာပြန်အဲ့ဒါကကျုပ်တို့ရဲ့လဲလျောင်းရပါတဇာရီရဲ့အတ္တိညာလဲလျောင်းရပါအဲ့လိုဆိုတဲ့အခါကျတော့ဘယ်လိုတော့ယူပါလဲမသိဘူးညာအယူပါလဲမသိဘူးညာယူပါနဲ့အယူပါလားမသိရလားလို့ပဲကာမဂုဏ်တို့ကလည်းမသိဘူးညာဘယ်လိုကုသကုသဖြစ်တာလဲသဘောပြားဟာအခုလူကံကြတော့ဘယ်လိုများအခုလူဖြစ်တဲ့လို့သိတာလည်းမသိဘူးပြတော့ဒီများတဲ့တတ်တဲ့ဆိုတတ်လိုက်တာပဲအဲတတ်လိုက်ရောအခုလူဖြစ်သွားတယ်ဘယ်လိုဒီမသိဘူးပြတော့ဟောလည်းဖြစ်နေပြဒီများပြီးခိုးလိုက်တာလည်းခိုးလိုက်လို့ရရင်ရတာပဲမရရင်မရတာပဲဟုတ်နော်အခုလူဘယ်လိုဖြစ်နေတာမသိဘူးပြတော့အဲလိုမသိတော့အခုလူလည်းမသိဘူးကုသလည်းမသိဘူးဒီဘက်ကိုလည်းမသိဘူးအိုက်ဘက်ကိုလည်းမသိဘူးလို့ပြောခဲ့ကြတာဒီကံနေမမသိမှာတော့ကံနေရဲ့အယိုးအွဲတွေဘယ်လိုသိလဲကံနေရဲ့အယိုးအွဲတွေကမသိုံနဲ့မတားပဲနောက်ဘဝကျမှယူပြီးမှဟောအခုဇုံလို့ရှိရင်နောက်ဘဝကျမှအဲဒီတရားတွေတော့နောက်ဘဝကျယူမှာအဲတကယ်လို့မှကာမိတ္တဝိသသာရလို့ဆိုတဲ့သူများကာမမမားရမဲ့ဟာတွေကိုမှားတယ်ဆိုရင်အဲနောက်ဘဝကျမှသူကအဲကာဒူးကိုဘန်းတုပ်တွေစားဖြစ်မှာဒီလိုပြောတာတကယ်တော့ဒီဘဝမှာဖြစ်သွားတာတွေကိုဖြစ်နေရတာတွေတကယ်မှသူတို့မမြင်ဘူးလေဒီဘဝဖြစ်နေရတာတွေဟာသူတို့ပြောတာပြီးတာနေရတဲ့အခါလေအဲ့ဒီနေရာတွေကပြောတာပြီးတာနေရာတွေကနေပြီးဒီဘဝဖြစ်တာဖြစ်လာတာလို့ဆိုတာမျိုးမသိဘူးရတော့ဒီဘဝရဲ့အနေနဲ့ပြောသူတို့ဖတ်တာပြီးတော့အဲဥပ္ပိလမင်းဆိုတာဘာလို့လဲဥပ္ပိလမင်းလို့ဓာရီတိုက်ပေါ့ဟုတ်လို့လားနော်ကိုကျော်ကပါလဲလို့ပြောတယ်။ကိုကျော်ရဲ့ပြောတာပြည်တာနေလာတယ်ကပဲကိုကျော်ဖြစ်လာတယ်ကတော့အာဆရာလေးကျော်တင်တာဆိုတာဘာလို့လဲ။ကိုကျော်ကပြောခဲ့ပြုခဲ့နေတာရပဲဆိုတာဖြစ်တယ်။ဟုတ်တော့အာဘာကြီးလေးဆိုတာဘာလို့ပြရမှာတော့ဘာကြီးလေးပြောတာပြည်တာနေလာတယ်ပဲဘာကြီးလေးပြရမှာတော့အာဘာကြီးလေးပြောတာပြည်တာနေလာတယ်ဆိုတာဘာကြီးကနေလို့ကအဲဘေးကြီးဖြစ်တယ်အဲ့ဒီဒီဒီလေလုတ်ဒီပါရီလုတ်တယ်လုတ်မပြေဘူးတော့တော့လုတ်ဒီပါရီလုတ်ရင်းနဲ့အတက်နဲ့ဆယ်လောက်ရောက်လာတဲ့ချိန်မှာအင်းတော့ပြတယ်ဒီတော့ကြတော့လည်းပဲဒါလည်းအဲဒီပါနဲ့ဂျီပါနဲ့အလုတ်ကန်နေဖြစ်ချင်းပေါ့တော့
ပြီးတော့ကြာတောက်တော့စားစားနေနေနေရဟိုတော့ဓာတ်ရည်ကျလဲသူညစ်ဆန်တာပေါ့ညစ်ဆန်တာတွေလုတ်နေတယ်နော်ဟုတ်လားအဲအဲ့လိုမျိုးတွေလုတ်နေခါကျကွဲကြတယ်လေနော်အဲကွဲကြတာလက်ကဘာကြည့်ကြီးလုတ်လို့ဘာကြည့်ကြီးဖြစ်တာပေါ့နော်ဟုတ်လားကွဲကြရင်ကနေပြီးတော့တစ်ဖက်ကနေပြီးတော့လိုက်တယ်ဟာနေတလားတစ်ခေါက်တောင်းမှလာလာပြီးခလာဒီခါလေးခေါ်ခေါ်နေတယ်လို့ဆိုတာလိုက်ပါကြီးကြီးနောက်ကိုလိုက်နေတာပဲပြောကြတယ်เนาะဒီမှာတော့ခွာပြီးမဲ့သူကလိုက်ညာတော့လဲပြောပါလေမကြည့်အောင်သူကလိုက်တာများလာတယ်ခါကြတော့လဲပြန်ပြီးကပ်ပြီးသွားတယ်ပေါ့เนาะကပ်ပြီးကြတော့သူ့အလူလေးမြင်တော့အာကြလို့ပေါ့เนาะအာဘုရားမြန်လေးနေနေတော့ဘုဘုတ်သားနေမယ်ဆိုရင်ဟောဘုဘုတ်သားရဲ့ကြောက်သွားတာပေါ့လားပြောကြလည်းပဲမိမရဲ့လူကိုလိုက်လိုက်တော့ပေါ့เนาะသူ့လောက်ကိုဘုဘုတ်ကိုကြောက်လိုက်မအားဖြင့်ဒီမကြီးကြီးရဲ့ဘဝဟာမကြီးကြီးလုပ်ခဲ့တာဖြစ်တာ။ဒီစားရလား။ဒီစားတယ်။ဒါမကြီးသေးကလားမင်း။ကျုပ်လုံးကကျုပ်ကြီးကလည်းကျုပ်လုံးတွေတိုင်းဖြစ်။ဟုတ်တော့ဘယ်သူကြီးကြီးလူပါမမလုပ်ပဲဘာမှပြောရဲဘာမှမနေခဲ့နဲ့။ဒီဘာမှမဖြစ်။သူပြောတာကလည်းပဲသူ့ဖြစ်တယ်ပဲ။သူလုပ်တာလည်းသူ့ဖြစ်တယ်ပဲ။သူနေတာလည်းသူ့ဖြစ်တယ်ပဲ။အဲ့ဒါတွေကနေပြီးတော့ရင်သွားလာတဲ့အခါကျတော့ဒီလောက်တာနဲ့ဖြစ်ကြတယ်ဒီလေးတော့ကိုယ်တူတော့ဖြစ်တော့ပေါ့ဗျာအဲဖြစ်သွားတယ်ဆိုရင်လည်းလုပ်နေပဲလောက်တာကဒီဖြစ်တာပဲလို့တော့ပြောရမှာပေါ့ဗျာနော်အဲ့တော့အကုန်လုံးကတော့မလုပ်သေးတဲ့ကတော့ဘာမှမဖြစ်ဘူးဘာလို့ပြောရမှာပေါ့နော်အာဥပ္ပယောတို့ဗန္ဒလေးကနေပြီးတကလားဒီဘဟုမလာဘူးတူပြောင်းပြီးဟုတ်နော်အာဥပ္ပယောပြင်လည်းပဲအဘဟုတွေကနေပြီးတော့ဒီကတော့မလာဘူးတူညတ်တော့ဖြစ်ဘူးရတော့အဲဇလာတော်နေဖို့ရပြတယ်အဲဇလာတော်ကိုကိုကူလာခဲ့တာရတော့ဟောအဲ့ဒီဖြစ်တာအဲ့တော့ကိုလုံးတဲ့တိုင်းကိုဖြစ်တာကိုတော့ဟောကိုလုံးတဲ့တိုင်းကိုဖြစ်တာကြီးရဲ့ဖြစ်မလို့လည်းပဲကိုလုံးတာနဲ့ကိုဖြစ်တာနဲ့တက်တာဘူးဟောလူကတက်တက်လာလို့ဒီလိုယုံနေတဲ့ညာသမားတို့ဘူပါတို့ဆိုတဲ့အားရကဘူပါယုံတို့အလုံးနဲ့ယုံတို့အဖြစ်ကိုခွာရခဲ့တာဗျာယုံတို့အဖြစ်ကယုံတို့လုံးလုံးဖြစ်တာမဟုတ်ဘူးနောက်တော့လုပ်ခဲ့လို့ဖြစ်တာဟောထားဘူးလားဟောထားတယ်ခင်ဗျာဒီလိုပဲနော်အဲနောက်တော့လုပ်ခဲ့လို့ဖြစ်တာဆိုကြတဲ့အမြင့်ဖြစ်ကိုမြင့်လုပ်ခဲ့တော့စတယ်ဟောဘယ်လိုမျိုးလို့ပြောတာဟုတ်လားနော်တခါကိုလုပ်နေတဲ့ဟာကအဲနောက်တော့ကြမှာဒီမှာအခုဒီယူအကောင်ကြီးကလုပ်နေတဲ့လုပ်ရတဲ့ရှိတဲ့အဲဒီလုပ်ရတဲ့ကဘယ်တော့မှမလုပ်နောက်တော့ကြမှာဒီမှာကြည့်ရအခုလုပ်တဲ့ဟာကြတော့လေအခုဖြစ်နေတာဟောထားပြန်နော်အခုဖြစ်နေတာကြတယ်တော့လေအခုလောက်တာတည်းကလည်းခွာပါခဲ့ကြတယ်ဒီလိုဆိုတော့လူရအကုန်လုံးအဖြစ်လည်းမသိဘူးအလုံးလည်းမသိဘူးဖြစ်မနေဘူးလားဗျာအဲ့လိုမသိဘူးလားလို့ရှင်ဒီမသိတာကနေပြီးတော့အကုန်လုံးကိုလူတွေတိုင်းတွေတိုင်းတွေအားနာနေတာကိုဖြစ်ပေါ်လို့ပြောကြတယ်နော်အဲ့တော့အဲ့လိုမျိုးလူဖြစ်နေတဲ့အတွက်ဒီကဘာမှကိုမသိကြဘူးလို့ဒါဆိုလို့ပြောပါပါဗျာနော်ဘယ်အဖြစ်ဒီလည်းမသိဘူးအလုံးတည်းလည်းမသိဘူးအဲ့ဒါဘာဖြစ်လို့ကံမသိပါလဲနော်တမန်ဆရာအဲ့လိုကံများမသိနေပါတော့တကယ်တော့အဲ့ဒီကံတွေကအကုသို့ကံလည်းမကောင်းဘူးကာမကုသို့ကံလည်းမကောင်းဘူးဟုတ်ကဲ့နော်ယူပကုသို့ကံနဲ့အာယူပကုသို့ကံကတော့ပြောပြတော့တကယ်ကိုမကောင်းဘူးသုံးလို့ကြောင်းကိုမကောင်းဘူးဟုတ်ကဲ့နော်အဲ့မကောင်းပြီပဲယူပကုသို့ကံနဲ့အာယူပကုသို့ကံဆိုအကောင်းဆုံးများဒီကြည့်ရဦးလားသိညာတယ်ဗျာသိညာတယ်ကာမကုသိုလ်ကံလုပ်တဲ့သူတွေတော့နည်းနည်းကောင်းတယ်ပေါ့နော်အကုသိုလ်ကံလုပ်တဲ့သူတွေလည်းပဲအမလီသူကသူများကိုတော့ယူဝင်လို့သူဘလို့ပဲနေရတယ်အဲဆေဂျူကြီးဆွဲလာတဲ့ဇေကပတယောက်ကိုတခါတည်းသူကနောက်ကနေလိုက်ပြီးကံဆွဲကြီးကိုဖြတ်လိုက်ပြီးချင်းသူနောက်ကနေလိုက်ပြတာဘလို့ကြာလို့လောက်ခဲ့နော်ဟုတ်ပါဘူးဆေဂျူကြီးရသွားတယ်ဆေဂျူကြီးကစံသားရှိတယ်ပြည်အခုဒီတော့ပတ်စံခေတ်လေးတော့ဘယ်လိုဆက်ပြလိုက်တာလဲသူရတာဆိုတော့ပတ်စီကတော့တော်တော်လေးလူပဲပြောတော့ပါဗျာနော်ပြောစီလို့အခုလူကတော့မှပဲချီးကျူးပါလိမ့်တာဗျာနော်ချိုးချောဆိုငါးသွားဖမ်းတယ်နားလေးကိုတည်ကြီးရလာတယ်ဆိုတော့အခုလူတော့တော်တော်လေးလူပဲပြောပါတော့ပေါ့လားဗျာသွားပြီးတော့ရုပ်လို့ဒီမှာဆိုတော့ယုံလိုက်ကြပြောလာရင်ယုံပါလားဗျာအဲခါထောင်ကြတယ်ပြောလာရင်ခါပါလာတယ်အခုလူတော့တော်တော်လေးလူပဲကဲမချီကျူးတာဘူးလားဗျာနော်ချူလို့တာတော့လေအကုသို့လည်းချီကျူးတာပဲဟုတ်နော်အကုသို့လုံးလုံးအကုသို့ဒီဖြစ်တယ်လို့သာကုသိဘူးကာမကုသို့လည်းပဲလုံးနေလေးချီကျူးလေဩအဲ့ဒီက
ပါကုသိုလ်လုပ်တဲ့အတွက်သူအမယွနာတွေဖြစ်တာတွေမသိဘူးရတော့မှန်ဒီပါကုသိုလ်နဲ့အာယုပါကုသိုလ်လုပ်နေတဲ့သူကလည်းမလေးသွားတနားရီတောင်ထိုင်နေတဲ့အတူတော့နှစ်နာရီတောင်ထိုင်နေတဲ့သူက၅နာရီတောင်ထိုင်နေတဲ့များများကြီးထိုင်နေရေရှိယူနေပေါ့မှန်ပဲအာဒီအမားတွေကိုချီမောထောက်ခနာလုပ်ပြီးနေကြတယ်ဆိုတဲ့ကငလူလုပ်ပြီးဒီအမားတွေကငေါ့မဝဲနေပါဘူးဒီကွာလောလောပေါ့နော်မှန်ပါဗျာအဲ့လိုဖြစ်နေတယ်အဲ့တော့အဲ့ဒီကနေကတော့ဒီဘတရားဒီဘကနေဒီကြားတတ်ပြီးလောက်တာမျိုးကဖြစ်တယ်။ဘောတတ်ပြီးလောက်တာမျိုးကဖြစ်တယ်ပြီးတော့ကြားနေပြီးတော့အဂိမိဘိခွေအန္တာပဝိသိဒေနနတေဝိတာပထမဆုံးအပြစ်ကိုရှောင်တဲ့ပုဂ္ဂိုလ်ကအရှိကဘူးကမမိဝဲရဘူးညောတာပေါ့လားဗျာ။ပထမဆုံးအပြစ်ကိုရှောင်နေသူကသူကတော့ပဝိသိဒေနဆိုတာပထမဆုံးအပြစ်ကိုရှောင်နေသူညောတာပေါ့လားဗျာ။အပြစ်ရှောင်နေတဲ့သူကဒီကံတွေကိုမကပ်ရဘူးညောတာပဲဒီကနေ့မပါလို့လာတော့ဗျာလူကတော့ဘာမှတောင်းမလို့တဲ့တော့ဘယ်လိုပြောရတော့မလို့ပဲဗျာတော့အဲကြောင့်လူကံနေကိုကြည့်လို့ပြောင်းလို့မယ်လို့ပြောရတာတော့အဲနိုင်တော်လို့ရှိတော့လည်း3နိုင်26ခုအဲအဲ့လောက်ဒီတော့သင်ရတာဝိသုဒ္ဓါရှိတော့တနိုင်ရတော့တိပါရတယ်ဗျာတမပါဗျာအဲသူ့အောင်မေးလိုက်တဲ့စကားဒီစက်ပြီးဒီမဲ့ဆက်လာတာဗျာနော်ပါဘယ်မိတာကတော့ဗာတိလူရတော့ဒီထားလာတာတို့ဟုတ်တော့ဒါပေမဲ့ကစားတာတို့ပြေးပြေးတာပေါ့နော်ဒါလည်းကျုပ်ပြောတာကတော့အတော်ကြီးကိုတိတိကျကျဘယ်ဟာလို့သမိုင်းလဲဖတ်ဘူးတာလည်းမရှိတော့ဘာပြောကြရမလဲကို့အတွေ့အကြုံနေထားရပြောလိုက်တာတော့ဒီဒါဘေးဇန္တနာကြောင့်ဘို့ဒီရတော့ဒီထားလာတာပါလို့ပြောတာတော့ပြောပြောလိုက်တယ်ဟုတ်လားဗျာအမှန်ဗျာနောက်တစ်ခါပတိစိတ်တာကြောင့်ပြောမယ်ဆိုရင်တော့ပတိကတော့ဒီမှာဖြစ်ဖြစ်ဘောကြီးအစာပိုင်းကြီးဘုန်းကြီးတွေတို့တရားဓမ္မတွေတို့ဘုရားဘာသာလက်ထက်မှာမကြည့်ရှိဘူးဗျာ။ဟုတ်ပါဘူး။ဘောကြီးအလယ်ပိုင်းကြီးလည်းပဲဘုရားဘာသာလက်ထက်မှာမကြည့်ရှိဘူးလို့သမိုင်းဆရာတရားဟောကနေပြီးတော့ကြီးပြထားခဲ့တဲ့စာကိုပြည်ပြည်ပြန်ဖတ်ဖို့ကြာနော်။ဟုတ်ပါဘူး။အဲလိုဆိုတော့ဒါဒီသမိုင်းဆရာကတော့အလကားပုံပုံပုံပြရနော်။ဘုရားကြီးဆရာကြီး။အဲလိုဆိုတော့ပတိကဘုရားဘာသာလက်ထက်ဘယ်တော့ရောက်လာတာလို့ဆိုတဲ့အကြောင်း။ဒီဘောကြီးတတိယပိုင်းပေါ့နောက်ပိုင်းပေါ့ဒီမှာဒီတရားပိုင်းမှာဘုရားဝါဒရည်ရဲ့ပြည်ရောက်လာတာတဲ့ဟုတ်နော်ဒါအကျိုးတွေရှင်းတဲ့ YouTube ကိုဘာလို့ထူးလဲဆိုလို့ရှိရင်မလေးသားရဲ့ပြည်ရလည်းပါတယ်နော်အတွေ့ကြီးရလည်းလွယ်လို့ရနော်အဲ့လိုရတော့ကြီးချမ်းလို့နော်အဲရှင်ဒီဝီကိုဘာလို့ဆိုရင်ဘယ်လိုမှမဟုတ်လားပါရှင်ဒီဝီ YouTube ထူးတယ်ဆိုရင်ရှင်ဒီဝီ YouTube ဘာပြည်လဲပါတယ်ဗျာနော်အဲရတော့လည်းပါတယ်ကနော်ပြီးတော့ပရိက္ခာလည်းပါတယ်ကြားလိုက်တဲ့ကတပိတ်ကဘုရားဘုရားတော်ပါဘောနော်ဟုတ်ပါဘုရားတော်ရှိဘူးရနော်တပိတ်ဘုရားမရှိလို့ဘုလိုပြည်သူပါဠိတော်ဂိုင်းလို့ဆိုတဲ့ဟာကိုအဲအင်္ဂလိပ်လက်ထက်လောက်ရောက်တဲ့အခါကျတော့သာသနာပိုင်ကမရှိတော့ဘူးတော့ဘုရားတော်ကြီးနာထူအောင်ရတယ်သူကမှသိကြီးမတားနိုင်ဘူးမင်းတို့မင်းလာတာတော့အားနဲ့သာသနာပိုင်ဒီအခါကမရှိအောင်လို့တော့ကိုလုံးတာဒါတော့ကလိုက်သူရှိရဟုတ်တာလေလို့ဆိုတော့ဘယ်ကျိုးတို့ရောဘုန်းကြီးပဲအဲဆလင်းကြောင်းတိုင်းကျေရာကညအဲအင်္ဂလိပ်တက်လာတဲ့ခါကျသူထွက်လာတဲ့ဆရာဟိုးကြီးပေါ့ဗျာတိတူရွာကတည်းကအဲသကိုင်းကတည်းကနှစ်ပါးနေအဲသကိုင်းဟိုးကြီးနဲ့အဲဒီသကိုင်းကသူ့နဲ့ဟောဟိုးကြီးတစ်ပါးနေပြီးတော့ဒီလိုပါဠိတော်ထဲမှာဒီဘုံရှိဘူးကွာဒီဘုံမရှိတာဖြစ်တဲ့အတွက်တို့ကြားလက်ထက်ကတပိတ်မှာဘုံမရှိဘူးဘုံမရှိတာဖြစ်တဲ့အတွက်တို့အခုမှတပိတ်ဘုံတည်းရှိနေတာအဲ့တော့တို့တပိတ်ဘုံမတုံးကြဘူးကိုယ်လည်းပဲဘုရားလက်ထက်ကဘုန်းကြီးတွေကဘာမှပြားမရှိဘူးတလုံးလည်းမရှိဘူးသူစားရတဲ့တပိတ်တွေပဲစားတာဖြစ်တယ်အဲ့တော့သူလည်းတပိတ်တွေပဲစားမယ်ဆိုပြီးတော့ကိုစားရင်တောင်မှကိုယ့်ရဲ့ဘုန်းကိုတပိတ်တွေကိုထည့်တပိတ်တွေရောက်မှတပိတ်တွေကနေမှပြန်ပြီးတော့ကိုစားတယ်ပြောတယ်ဗျာနော်အဲ့ပါဠိတော်ကိန်းကထွန်းထွန်းကားကားတော့သိတော့ဖြစ်လာဘူးမဖြစ်လာပဲရုပ်တို့မင်းကတော့ရှိနေတာပေါ့ဗျာအဲ့ရုပ်တို့နဲ့ပြီးလိုက်တဲ့ဆရာတော်ကြီးအခုတဏ္ဍမာနာကဖွဲ့ဖွဲ့တဲ့အခါမှာအဲ့ဒီပါဠိတော်ကိုင်းကိုလည်းပဲအဲတူရတူရတဲ့မှာမောင်းညာပါလို့အစိုးရမေတ္တာရခန္ဓာအောင်မှာပြီးတော့တိပိဋကလည်းဟောလို့မဟုတ်ဗျာဒီအတုတ္တဘာဟောဗျာတုတ္တဘာဆိုတဲ့အခါကျတော့တိပိဋကအတုတ္တဘာဖြစ်နေတယ်ပါဠိတော်ကိုကြည့်တဲ့ဖြစ်နေတယ်အဲလိုဆိုတဲ့အခါကျတော့အဲ့ဒီဆရာတော်ကြီးလည်းကဲအဲဒီလိုတုတ္တဘာလည်းပဲပေါ့လို့ကြပါပြောလို့ပြောရတယ်အဲ့ဒီကြမှာပါဠိတော်ကိုင်းပြောက်သွားတာဗျာဟုတ်တော့အဲ့ဒီပါဠိတော်ကိုင်းဆိုတာတပည့်ဘုမပါတဲ့ကိုင်းအဲ့လိုပြောတာပေါ့တပည့်ဘုတော်ဘာနေမှာလဲတပည့်ဆိုတာတော့မပါပါဘူးဗျာမပါတော့အဲခြေ
ီလီကလေးပေါ်လာဘယ်လိုသူကြီးကလေးနဲ့နော်ဒီမှာကျွန်တော်ကအမှန်ဆန်နဲ့လုပ်ပြီးကြတာလို့သူပြောတာပေါ့နော်မဟုတ်ပါဘူးလို့ပြောကြတယ်ပတိယတော့ဝီလာဝေးမပါဘူးပေါ့နော်တူတူပတိယဘုန်းကြီးလက်ထဲဘယ်တော့မှဆားရောက်တာလို့သူဘာပြန်ရေးရတာဘုန်းကြီးလက်ထဲမှာတော့ဒီဝါခေတ္တရပိုင်းတာမှရောက်လာတာလို့ပြောတယ်တော့ဒီဘယ်နေ့ရောက်လာလို့ဒီပဲလူမျိုးတွေကသူတို့ပတိရှိတယ်တို့ပတိရှိတယ်တို့ဘာပြည်ရဲ့နေဖြတ်ဖြတ်ပြီးအိန္ဒိယကိုသွားတာဟုတ်သူလုလာကြတယ်ပေါ့လုလာတော့ဧဝလည်းပဲနားလာပြီးဗာရရှိတာပေါ့အဲ့ဒီကနေပြီးရှင်ဒီဒီပဲဘုန်းကြီးတွေညာနေပြီးတော့ညာမဲ့ဒီပတိရပေါ့နော်အဲ့လိုကနေပြီးတော့ဧဝခေတ္တတရားပိုင်းညာမှာပတိကဘုရားဘာသာလက်ထဲစရောက်လာတာလို့သူပြောတာပေါ့နော်ဒါပေမဲ့လူကြောင့်ဘုန်းကြီးရဲ့လက်ထက်ရောက်တာတုံးလို့ပြောချင်တာတော့ကတာကုန်းပေါင်ကြီးရောက်တဲ့အခါကျတော့အကုန်းပေါင်ကြီးမှာဘုန်းကြီးတစ်ပါးကဟိုဘက်ကဘုန်းကြီးကပါဘယ်ကြီးရဲ့ပေါ်လို့တောင်ပြောတတ်တယ်အဲအဲ့ဒီဘုန်းကြီးကကတဲ့ဘုန်းကြီးပေါ့နော်အဲခုကိုထုံးတော့ကိုသူရဲ့ဗရင်းတော့တယ်မျိုးပေါ့နော်အဲ့ဒီကတဲ့ဘုန်းကြီးကသူကလည်းတော်တယ်နဲ့တူတယ်တော်ရင်သာတော့အဲ့ဒီခေတ္တတော့ပြည်တည်ရရရရနဲ့တော်ပါပေါ့ဒါတည်းရလည်းတော်ကြတာဟုတ်ပုံနာမျိုးတွေတော့အဲအဲ့ဒီကနေပြီးတော့ဒီလိုဝိညာဉ်နေပြီးတော့တရားနာတော့သူသိပြီးသွားပြီသာသနာရေးထုတ်ပြန်ချက်ကိုထုတ်ပြန်ပါလို့ဆိုတာအရေးခိုက်တာလေဘုန်းကြီးအဲ့ဘုန်းကြီးလည်းမတိကျူနာနဲ့ဒီနာဒီလိုက်တာဘုန်းကြီးတွေမြူတဲ့ဟိုသွားရင်ခဏကြည့်မသွားရဘူးအဲ့ခဏကြည့်သွားလို့ရှိရင်ဘယ်လိုရေးယူမယ်လို့ပါတော့ဒါလည်းအဲကျွန်မထုတ်ပြန်ချက်ပေါ့ဗျာဒီရတာတည်ပြီးရေဒီတရားကိုဘုရားတရားဖြစ်တယ်ဒီကျင့်ရဲ့ဝိနည်းကိုဘုရားဝိနည်းဖြစ်တယ်လို့ဆိုတော့အတိပိပေးတာကိုဒါအတိဝိရေထုတ်ပြန်ပြခေါ်တာပေါ့အဲ့ဒီထုတ်ပြန်ပြလို့ပါအဲ့ဒီထုတ်ပြန်ပြဘယ်လိုလဲအဲ့ဘုန်းကြီးကြီးကြီးကိုသူကထုတ်ရတာဗျာအဲ့ဘုန်းကြီးဉာဏ်လေးရောချာတော့ပေါ့နော်ဟုတ်ပါဘူးသူကနေပြီးတော့ကျင့်ရဲ့ဝတ်စာအုပ်စုကသူရေးတဲ့အခါမှာအဲ့ဒါလေးပတိတွေပါလေဒီစိတ်လေးပုံတို့ပါသူရေးတော့ဗျာနော်အဲ့လိုနေပြီးတော့ဘုန်းကြီးလည်းပြီးရောက်တာကဒီတဲ့မှာအဲ့ဒီရှားလေးကြောင့်ဆရာတော်ကဟောတာသိကြီးမရောက်တဲ့ကျုပ်တို့ရဲ့ချင်းမြင့်နောက်ဘက်ကရွာတွေချင်းချင်းပြုတ်မတိမပါအောင်ရန်ကန်လည်းမတိမပါအောင်ဆိုလို့ပြောတော့အဲ့လိုဆိုကျုပ်တို့လည်းမတိမရှိပါဘူးနိုင်ငံလို့ချင်းမြင့်ရှိခဲ့တာဘုန်းကြီးကတော့တခါရအားလုံးဝတိရှိတယ်ကွာဘာတို့ရှင်ပြုတ်တွေကတို့နဲ့အတူတခါရကပ်ပြီးတော့ဘုန်းကြီးကညက်ပေးတာဆိုတော့တို့ဗတိရှိတာပေါ့တော့သူကြည့်လိုက်ပြန်တော့လည်းပဲဒီရှိပါတော့ဆန္ဒတော့ရှိတာပေါ့ခင်ဗျားတို့လည်းရှင်းပြီးရရှိရတဲ့ပါတာလို့ပြောကြပါဆိုရင်ခင်ဗျားတို့ဒီပြည့်ရရှိရတဲ့ပါတာဟုတ်ဗျာနော်အဲလိုဖြစ်သွားတယ်ဗျာအဲ့တော့သူတို့ကတော့ဒီဆိုတာလည်းပဲဟောဗျာလည်းဆက်ပြီးသားဖြစ်တဲ့အတွက်အဲ့ဒီဒီကတော့ဒီအတိကဘုန်းကြီးတွေကြားနေပြီးတောင်းခဲ့တာပါလို့ဒီဘက်ကမဟာယာနလို့ပြောတဲ့ခါကျတော့သူတို့ဘာမှမသိဘူးဗျာနော်အဲသူတို့ကလည်းပဲတခါတည်းအဲကာထာလေးပဲယူတာပါဗျာယူတဲ့ကောင်ကဒီကထာအခောက်ဘလောက်ရှိပြီလဲလို့သာပတ်ဖို့ရအတွက်ဟိုခရူးချိုးတယ်ဆိုပြီးရှိတယ်ပေါ့လားဗျာပွဲရုံကြီးလို့တင်မောသိတယ်ဆိုတာလေအဲခရူးချိုးတယ်ဆိုတာဒုဒ္ဒံကြီးတွေဟဲ့အခုပတိရလည်းပဲခရူးချိုးတယ်ထောက်တာဘာအီတီဗီတော့ဘုရားရာသာဝတ္တမုဒ္ဒုံးနဲ့တစ်ခေါက်ရုပ်ပြီးတာပတိတလုံးချနောက်တစ်ခေါက်ရုပ်ပြီးတလုံးချနောက်တစ်ခေါက်ရုပ်ပြီးတလုံးချဘယ်လိုဆိုရင်တော့ဒီကုံတော်ကြီးဘလောက်ရုပ်ပြီးသွားပြီလားဒီဝတိတစ်ပတ်ရပြီဆိုရှင်ဒီဝတိကတရားနဲ့ရှင်လို့ရှင်တရားချပါရရရှိပေါ်ရရုပ်ပေါ်ဗျာအဲ့တော့တိမက်တွေကကျုံတဲ့တိမက်တွေသာရောက်တဲ့ခါအဲ့ဒါတွေ့ရဘူးဗျာသူတို့ကတခါလဲဒါရီရီစပရိဒိတ်ထားဗျာညနေပြီးတော့သာပြည့်ယူတော့မှယူလှည့်ပြီးတော့ဗျာသူတို့ပရိယပါတော့တရားလုံးတရားရှိခေါင်းကငါးခေါင်းရှိတယ်တကောင်းတကောင်းမှာငါးလုံးငါးလုံးပါတယ်တပတ်ပြီးသွားရင်ပထမတကောင်းရဲ့ပထမဆုံးအလုံးကိုဆက်ဆွဲတင်လိုက်ဒုတိယတပတ်ပြီးသွားရင်အဲပထမကောင်းရင်ဒုတိယလုံးကိုဆက်တင်လိုက်ကြတယ်။အားလုံးလုံးဆက်တင်ပြီးသွားရင်အဲ့ငါးလုံးကိုပြန်ချပြီးတော့ဒုတိယကောင်းကပထမဆုံးလုံးကိုဆက်ဆက်တင်လိုက်။ပြောရရင်တော့ဒါဒီကောင်းသုံးကောင်းရဲ့အဲငါးသုံးလုံးနဲ့ပေါ့နော်။အတူတူလိုက်ရာချီရာချီသွားပြီပေါ့နော်။အဲ့လိုမျိုးလို့ပတ်တယ်ဒီကြီး။အပြင်းရပေါ့နော်။အဲ့ဒီလိုပတ်တဲ့သူတို့မဟာနာရီလိုပတ်တာမဟာနာရီလိုပတ်တာအခုဒီနောက်ဝါရီကခေတော်ကစနေနေပြီးစိတ်ချပြန်မေးတော့တာပေါ့ဗျာနော်။ဒါပတိယလည်းပဲဗု
ဒ္ဓဘာသာရင်းမြစ်ကနေလာတဲ့ဟာမဟုတ်ပါဘူးလို့ပြောပြီးပြောရမှာကတော့ကဲဒီလောက်နေပဲကျုပ်ရုပ်ဆိုတာဒီလိုချော်အောင်ပြန်တော့ကဲဒါလေးပဲဝါစာကြရစီဝါစာလည်းထိမှတ်ဖြစ်နေဒါလိုတော့ဒီခေါ်ပြီးတော့ဒီလိုချိန်ချပါပြန်ပါ